နေ့ပေါ့နော်အခုပွဲလေးကိုစတင်တော့မှာဖြစ်ပါတယ်ဟိုဒီတက်ရောက်လာတဲ့တက်ရောက်သူတွေအနေနဲ့ပေါ့နော်ကိုယ်အနေနဲ့ဒီဗီဒီယိုလေးဖွင့်ပြီးတော့ပါဝင်ပြီးတော့ဖွင့်ထားပေးခြင်းလည်းရတယ်ကိုယ့်ရဲ့ဒီတိုင်းလေးပဲလိုင်းအခြေအနေကြောင့်အင်တာနက်လေးပိတ်ကင်မရာလေးပိတ်ပြီးတော့နားထောင်ခြင်းလည်းအဆင်ပြေပါတယ်ပေါ့နော်ဟုတ်အဆင်ပြေမယ်ဆိုလို့ရှိရင်တော့ကင်မရာလေးဖွင့်ထားပေးဖို့အတွက်ကိုမေတ္တာရက်ခံချင်ပါတယ်ဟုတ်ဒါဆိုလို့ရှိရင်ပွဲလေးစလိုက်ပါမယ်ပေါ့နော်ဒီ Shida Tagatu Reform Initiative Center ဆိုရဲအားဖြစ်ပေါ့နော်ဒီဦးစီးကျင်းပရတဲ့ဒီတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအတွက်ဒီဗုဒ္ဓအစုံမှာအရာဘလောက်အရေးပါတယ်လဲဆိုတဲ့ဒီစပယ်စကဝိုင်းအပတ်စဉ်နှစ်ကနေပြီးတော့အားလုံးကျေးဇူးလိုက်ပါတယ်ဟုတ်ကျမကတော့နေကြပါအခုပွဲလေးမှာတော့ဒီ intro အနေနဲ့ရော facilitator အနေနဲ့ရောဆောင်ရွက်ပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ယခုပွဲလေးစကဝိုင်းလေးမစားခင်မှာပေါ့နော်ဒီစပယ်စကဝိုင်းကဘယ်လိုမျိုးပေါ်ပေါက်လာတယ်ဆိုတာနဲ့အဲ့ဒီ project ရဲ့ရည်မှန်းချက်မျှော်မှန်းချက်တွေကိုအရင်ဆုံးရှင်းပြပေးချင်ပါတယ်ဟုတ်ကဲ့ခင် screen share လို့အဆင်ပြေလားရှင်ဟုတ်ကဲ့screen လေးလည်း share ပြီးပြီဆိုတော့စလိုက်ပါမယ်ပေါ့နော်ဒီစပယ်စကဝိုင်းရဲ့အဓိက project နာမည်ကတော့ Edu for SD project ပဲဖြစ်ပါတယ်သူရဲ့အဓိက mission ကတော့ဒီမြန်မာလူအဖွဲ့အစည်းအတွင်းမှာပေါ့နော် sustainable literacy တိုးမြှင့်လာဖို့ပြီးတော့ဒီ sustainable literacy ဖြစ်တဲ့တဘာဝပတ်ဝန်းကျင်ကိုပတ်ဝန်းကျင်ကိုပေါ့နော်ဖန်တီးလာနိုင်စေဖို့ပဲဖြစ်ပါတယ်ဒီ sustainable literacy ဆိုတာကတော့ပြောရလို့ရှိရင်ဒီရေရှည်တည်တံ့ဖို့ပေါ့နော်ဖွံ့ဖြိုးတိုးတက်မှုနဲ့ပတ်သက်ပြီးတော့အသိပညာတွေအမှုကျင့်တွေနောက်တစ်ခါဒီအကျင့်စရိုက်တွေပေါ့နော်ဒါတွေနဲ့ပတ်သက်ပြီးတော့လူတစ်ယောက်ရဲ့ဒီဘဝနေထိုင်မှုပုံစံမှာဒီသဘောတရားကိုကျင့်သုံးจิตသုံးနိုင်စွမ်းရှိတာကိုဒီ sustainable literacy ရှိတယ်ဆိုပြီးတော့ပြောလို့ရတယ်ပေါ့နော်ဒီ sustain ဟုတ်ကဲ့နောက် slide လေးရွှေ့ပြပါမယ်ရှင်ဟုတ်ဒီ Issue for SD project ရဲ့အဓိကရည်မှန်းချက်ကပေါ့နော်ဒီမြန်မာလူမှုပတ်ဝန်းကျင်အတွင်းမှာရေရှည်တည်တံ့ဖွံ့ဖြိုးတိုးတက်ရေးအတွက်ကိုဒါနဲ့ပတ်သက်တဲ့ဒီပညာရေးတွေတိုးမြှင့်လာစေဖို့ပြီးတော့ဒီလူငယ်တွေကြားထဲမှာပေါ့နော်ခဏပြောလိုက်တဲ့ဒီ sustainable literacy တွေနဲ့ပတ်သက်ပြီးတော့အသိပညာဗဟုသုတတွေကျေပြန့်လာစေဖို့နဲ့နောက်တစ်ခုကဒီရေရှည်တည်တံ့ခိုင်မြဲတဲ့အမှုကျင့်တွေပေါ့နော်အမှုကျင့်တွေအလေးထားတွေကိုဆွေးနွေးပြီးတော့လောက်ကနိုင်စေဖို့ဒီလိုမျိုးရည်ရွယ်ချက်တွေနဲ့ဒီ EU for SD project ကို run ရခြင်းဖြစ်ပါတယ်ဒီ EU for SD project ရာဆိုလို့ရှိရင်ဒီSDG goals ပေါ့နော် SDG goals ရဲ့နံပါတ်4.7ဖြစ်တဲ့ quality education ရရှိဖို့ရဲ့နောက်ပြီးတော့ဒီဟုတ်ကဲ့SDG target ဖြစ်တဲ့12.8ပေါ့နော်ဒီတဘာပတ်ဝန်းကျင်နဲ့ဟန်ချက်ညီတဲ့ဒီလူမှုနေထိုင်မှုဘဝပုံစံပေါ့နော်ဒီလိုမျိုးကိုဖန်တီးလာနိုင်စေဖို့နောက်တစ်ခုကကြတော့ဒီSDG target ရဲ့နံပါတ်13.3ဖြစ်တဲ့ဒီတဘာပတ်ဝန်းကျင်နဲ့ပတ်သက်တဲ့အရှင်ယူနိုင်မှုပေါ့နော်ဒီလိုမျိုးကိုမြန်မာနိုင်ငံမှာလောက်ကင်နိုင်စေဖို့လက်ဆောင်နိုင်စေဖို့ရည်ရွယ်ပြီးတော့လက်ဆောင်နေတာပဲဖြစ်ပါတယ်ဟုတ်ကဲ့ဒီ ဒီ project လေးရဆိုလို့ရှိရင်ပေါ့နော်အဓိကအားဖြင့်run နေတာကြတော့ internet base ကိုပဲအသုံးပြုပြီးတော့ run နေတာဖြစ်ပါတယ်ကျမတို့အနေနဲ့ online course တွေပေးတယ်နောက်တစ်ခါ podcast တွေထုတ်လွှင့်တယ်ပေါ့နော်ဒီလိုမျိုးအကြောင်းအရာတွေကို YouTube LinkedIn ပြီးတော့ဒီ Facebook Instagram စတဲ့ဒီ social media platform တွေအသုံးပြုပြီးတော့လောက်ကင်နေတာပဲဖြစ်ပါတယ်ဟုတ်ကဲ့ဒီကျမတို့အဖွဲ့အစည်းကနေပြီးပေါ့နော်ယခု project ကိုအကောင့်ထဲပေါ်တဲ့နေရာမှာဆိုလို့ရှိရင် digital tools တွေကိုအဓိကအသုံးပြုတယ်ပြီးတော့စုစုပေါင်းပေါ့နော်ဒီ project အနေနဲ့ 7 webinar series 4ခုရှိမှာဖြစ်ပါတယ်ဒီ7 webinar series 1ခုတော့ပေါ့နော်မနှစ်တုန်းကစီစဉ်ကျင်းပခဲ့ပြီးသားဖြစ်ပြီးတော့အခု7 second one အပတ်စဉ်2အနေနဲ့ရကြတော့အခုဒီတဘာပတ်ဝန်းကျင်ထိသိမ်းရေးအတွက်ဘောဓအဆုံးမှာအရာဘယ်တော့အရေးပါတယ်လဲဆိုတော့အပတ်စဉ်2ကိုဆက်လက်ပြီးတော့ကျင်းပတာပဲဖြစ်ပါတယ်ဟုတ်ကဲ့အခုဒီ
series နဲ့ပတ်သက်ပြီးတော့လည်းရှင်းလင်းသွားပြီ project နဲ့ပတ်သက်ပြီးတော့လည်းရှင်းပြပြီးပြီဆိုတော့ဒီအပတ်စဉ်စကားဝိုင်းလေးကိုစတင်ဖို့အချိန်ကြာရောက်လာပါပြီပေါ့နော်ဒီစကားဝိုင်းကိုတော့အဓိကဥဆောင်ပြီးတော့moderator အနေနဲ့လှုပ်ဆောင်ပေးသွားမှာကြတော့ဆရာဦးတင်ရှာအောင်ပဲဖြစ်ပါတယ်ဟုတ်ကဲ့ဆရာကိုမဖိတ်ခေါ်ခင်မှာပေါ့နော်ဆရာရဲ့ဒီကိုရဲ့ချင်းလေးကိုအနည်းငယ်လေးမိတ်ဆက်ပေးချင်ပါတယ်ဆရာပေါ့နော်အခုလက်ရှိမှာဒီကုလသမဂ္ဂ agency တွေနောက်ပြီးတော့ဒီ New York Nasdaq Stock Exchange ဝင်ဒီနိုင်ငံက company ကြီးတွေမှာဘာသာရပ်ဆိုင်ရာ specialist အနေနဲ့ဆောင်ရွက်ခဲ့တဲ့သူတူဖြစ်ပြီးတော့ပေါ့နော်အခုလက်ရှိမှာလည်းဒီ sustainability science ဘာသာရပ်နဲ့ပတ်သက်ပြီးတော့ပေါ်တူဂီနိုင်ငံ Lisbon မြို့မှာရှိတဲ့ University of Lisbon မှာ Paragu သုတေသနလုပ်ငန်းတွေကိုတွဲဖက်လုပ်ဆောင်ရရှိပါတယ်အခုလက်ရှိမှာနောက်ပြီးတော့ဆရာအနေနဲ့ကြာတော့လေဒီပေါ်တူဂီပြီးတော့ပေါ်တူတက္ကသိုလ်နဲ့ရန်ကုန်တက္ကသိုလ်ပေါ့နော်အစရှိတဲ့တက္ကသိုလ်ဒီမှာလည်းမဟာဘွဲ့ကိုစီးပူးခဲ့ဘူးတူတူဖြစ်ပါတယ်ပေါ့နော်ဟုတ်ကဲ့ဒါဆိုလို့ရှိရင်ဒီပွဲလေးကိုစတင်ဖို့တော့ဆရာဖိတ်ခေါ်ပါရစေဟုတ်ကဲ့မင်္ဂလာပါဆရာဟုတ်ကဲ့ပါအားလုံးပဲတွေ့ရဝမ်းသာပါတယ်ကျွန်တော်နာမည်တင်ရှိုင်းအောင်ပါဟုတ်ကျွန်တော်ကတော့ဒီနေ့ပွဲမှာmoderator အနေနဲ့ဆောင်ရွက်သွားမယ်လို့ဖြစ်ပါတယ်ပေါ့နော်ဆိုတော့ကျွန်တော်နဲ့ဒီ moderator အနေနဲ့ဆောင်ရွက်တဲ့နေရာမှာspeaker အနေနဲ့တွဲဖက်ပြီးတော့ပါဝင်သွားမယ်ဆရာနှစ်ယောက်တန်းပတ်သက်ပြီးတော့မိတ်ဆက်ပေးခြင်းပါတယ်ပထမဆုံးကျွန်တော်မိတ်ဆက်ပေးခြင်းကတော့ဆရာကောင်းဖြစ်ပါတယ်ဆရာကောင်းကိုစင်ပါနော်ဆရာကောင်းကEHS engineer တယောက်ဖြစ်ပါတယ်ဆရာကောင်းကထိုင်းနိုင်ငံချူလာလောင်ကိုတက္ကသိုလ်ကနေပြီးတော့ environmental engineering နဲ့ပတ်သက်ပြီးတော့မဟာဘွဲ့ရရှိတာဖြစ်ပါတယ်နောက်ပြီးတော့ထိုင်းနိုင်ငံမှာရှိတဲ့နိုင်ငံတကာကုမ္ပဏီများမှာလည်း EHS engineer တယောက်အနေနဲ့နှစ်ပေါင်းများစွာဆောင်ရွက်ခဲ့သူဖြစ်ပါတယ်ဆိုတော့ဆရာကဒီ EHS နဲ့ပတ်သက်ပြီးတော့သဘာဝပတ်ဝန်းကျင်ထိန်းသိမ်းနဲ့ပတ်သက်ပြီးတော့ဒီနိုင်ငံတကာအတွေ့အကြုံရောဒီ academic အတွေ့အကြုံရောနှစ်ခုလုံးနဲ့ပတ်သက်ပြီးတော့အတွေ့အကြုံရှိဖြစ်ပါတယ်ပေါ့နော်နောက်ထပ်ကျွန်တော်မိတ်ဆက်ပေးမယ့် speaker တယောက်ကတော့ဆရာအောင်ကောင်းထက်ဖြစ်ပါတယ်ဆရာအောင်ကောင်းထက်ကတော့ educator တူဖြစ်ပါတယ်ဆရာအောင်ကောင်းထက်ကဒီမြန်မာပြည်မှာဒီground မှာပေါ့နော် quality education ဒီ SDG number 4ဖြစ်တဲ့ quality education နဲ့ပတ်သက်ပြီးတော့မြန်မာပြည်ရဲ့လူထုနဲ့ပတ်သက်ပြီးတော့ quality education ရရှိအတွက်ဆောင်ရွက်နေသူဖြစ်ပါတယ်ဒီနောက်တစ်ခါကျတော့ဆရာကဗုဒ္ဓဘာသာဆိုင်ရာဒီလေးလာဆောင်ရွက်မှုတွေကိုလည်းလှုပ်ဆောင်နေပါတယ်ဗုဒ္ဓ college မှာပေါ့နော်ဆိုတော့ဆရာကဒီဗုဒ္ဓဘာသာနဲ့ပတ်သက်ပြီးတော့ဒီနေ့ပွဲမှာအဓိကရှုထောင့်ဆွေးနွေးမှာဖြစ်ပြီးတော့ဆရာကောင်းတဲ့ကျွန်တော်နေရတော့ဒီ environmental ဘက်ကနေပြီးတော့အဓိကဆွေးနွေးသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဆရာတို့နှစ်ယောက်ကိုမိတ်ဆက်ပြီးအချိန်မှာဆရာကောင်းကိုကျွန်တော်အရင်ဆုံးဖိတ်ခေါ်ချင်ပါတယ်ဆရာကောင်းဆရာနဲ့ပတ်သက်ပြီးတော့ကျွန်တော်အချင်းချင်းလေးပြောပြီးပေါ့နော်ဆရာကောင်းရဲ့နဲ့ပတ်သက်ပြီးတော့ဆရာကောင်းရဲ့ကိုအတွေ့အကြုံတွေကိုနည်းနည်းလေးမျှဝေပေးပါအောင်အရင်ဆုံးဟုတ်ကဲ့ပါကျွန်တော်ရဲ့ဒီကျွန်တော်ဒီပြည်တက္ကသိုလ်မှာဆရာအတန်လေးတိတ်မကြအောင်နည်းနည်းလေး Hello sorry ပါဟုတ်ကဲ့အခုရပြီဟုတ်ကဲ့ကျွန်တော်ရဲ့ education background နဲ့တစ်ချက်ပြီးအရင်ပြောချင်ပါတယ်ကျွန်တော်ကပြည်တက္ကသိုလ်မှာဇီဝဓာတုနဲ့bachelor ဘွဲ့အရင်ရပါတယ်ပြီးတော့အဲ့ကနေတစ်ဆင့်ရန်ကုန်တက္ကသိုလ်မှာ master ဘွဲ့ဆက်ပြီးတော့ဇီဝဓာတုနဲ့ယူပြီးတော့မှကျွန်တော်ချူလာလောင်တက္ကသိုလ်မှာမဟာ engineering environmental engineering ဘွဲ့ကိုယူပြီးတော့ကျွန်တော်လက်ရှိ EHS coordinator နဲ့ပတ်သက်တဲ့လုပ်ငန်းတွေကိုကျွန်တော်ထိုင်းနိုင်ငံမှာလုပ်ဆောင်နေပါတယ်လက်ရှိဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ကျွန်တော်ဆရာအောင်ကောင်းထက်ကိုလှည့်ပေးချင်ပါတယ်ဆရာအောင်ကောင်းထက်နည်းနည်းလေးမျှဝေပေးပါဦးဟုတ်ကျွန်တော်ရဲ့educational background တော့ဒီဘောတာဆိုတော့ပွဲရခဲ့တယ်ပြီးတော့ကျွန်တော် YF မှာ English စာအထူးပြုနေတော့မှတက်ပြီးတော့ tourism management ပေါ့နော်အဲ့မှာတက်ခဲ့ပါတယ်ပြီးတော့ကျွန်တော်tour guide ကို3နှစ်လောက်လုပ်ပြီးတော့ကျွန်တော်အဲ့ဒီအားထဲမှာတက္ကသိုလ်ကနေပြီးတော့ Boda College ကနေကျွန်တော်မှာ3နှစ်တက်ခဲ့ပါတယ်လက်ရှိမှာတော့ကျွန်တော်မြို့မှာပဲဟုတ်ကဲ့ပါဒီနေ့ပွဲမှာတော့ဟုတ်ဆရာဆက်ပြောတယ်ဟုတ်ကဲ့ရပါတော့ဟုတ်ကဲ့ဒီနေ့ပွဲမှာဆရာကောင်းတဲ့ပေါ့နော်ဆရာကောင်းတဲ့ကျွန်တော်နေရတော့ပေါ်တူဂီနိုင်ငံကနေတိုက်ရိုက် join တာပေါ့နော်ဆရာအောင်ကောင်းထက်ကတော့ဒါမြန်မာပြည်ကနေ join တာပေါ့နော်ဆိုတော့အားလုံးပဲဒီနေ့ပွဲတက်ရောက်လာကြတဲ့လူတွေအားလုံးကျွန်တော်တို့ကျေးဇူးတင်တယ်ပေါ့နော်အဲ့တော့ကျွန်တော်ပထမဆုံးစကျင်တာပေါ့နော်ဒီနေ့စကျင်တဲ့အားနဲ့ပတ်သက်ပြီးတော့ဆရာကောင်းကိုကျွန်တော်ပထမဆုံးမေးချင်တာပေါ့နော်ဆရာကောင်းဒီ environmental conservation နဲ့ပတ်သက်ပြီးတော့ဆရာကောင်းစပြီးတော့ဘယ်လိုခေါ်မလဲဘယ်လို
environmental conservation ဆိုတာဘာလဲပေါ့နော်သဘာဝပတ်ဝန်းကျင်ထိန်းသိမ်းဆိုတာဘာလဲအဲ့ဒါလေးကိုစပြီးတော့အရင်ပြောပြပါအောင်ဟုတ်ကဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဆိုတာကျွန်တော်တို့မိတင်းနေထိုင်ရတဲ့ပတ်ဝန်းကျင်ကဘာကြီးအတွက်ကိုကဘာကြီးမှာကျွန်တော်တို့ရဲ့သဘာဝပတ်ဝန်းကျင်တွေအဲ့ဒါကိုဆရာ mic လေးနည်းနည်းလေးကပ်ပေးပါတိတ်မကြောက်ဘူးထင်ဟုတ်ဟုတ်ကဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအတွက်ကျွန်တော်တို့ကဘာကြောင့် view site ပြီးနေထိုင်ရမလဲဆိုတော့ကျွန်တော်တို့ရဲ့မိတင်းနေထိုင်ရကဘာကြီးမှာကျွန်တော်တို့ရဲ့သဘာဝပတ်ဝန်းကျင်ကိုပဲလူတွေကအမိသေးပြုပြီးနေထိုင်ရတယ်ကျွန်တော်တို့မှာလက်ရှိကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်လည်းတကယ်စီဝမျိုးစုံမျိုးကွဲတွေပေါ်ကျပါတယ်တန်ဇာတာတွေပေါ်ကျပါတယ်ကံရုပ်ကန်းနေနဲ့ပြည်စုံနေပေါ့အဲ့ဒါကြီးကိုကျွန်တော်တို့ကထိန်းသိမ်းဆောက်ရှောက်ဖို့အတွက်ကကျွန်တော်တို့ကလိုအပ်လာတယ်အထူးသဖြင့်ကျွန်တော်တို့2000ပြည့်နှစ်နောက်ပိုင်းတွေမှာကျွန်တော်တို့သဘာဝပတ်ဝန်းကျင်ဆိုင်ရာပြောင်းလဲမှုတွေကိုတည်တည်ခံစားလာရတယ်ပေါ့အထူးသဖြင့်အပူချိန်တွေမြင့်တက်လာတာကျွန်တော်တို့နောက်ပိုင်းပုံတိုင်းတွေဝင်လာတာပုံတိုင်းကြီးမားကြီးတွေဝင်မြန်မာနိုင်ငံထဲကိုဝင်လာတာစသဖြင့်အဲအကြောင်းကျွန်တော်တို့ကတပားပုံဝင်ခြင်းကိုထိန်းသိမ်းဆောက်ရှောက်ရမယ်ဆိုရင်ကျွန်တော်တို့ကအသိပညာကဒီမြန်မာနိုင်ငံသူနိုင်ငံသားတွေအတွက်ကိုဝင်လာတယ်တချို့ကြတော့လည်းဘယ်လိုထိန်းသိမ်းဆောက်ရှောက်ရမလဲဆိုတာဟိုပညာပေးနဲ့လက်လန်းမီတဲ့အနေမှာရှိနေတဲ့အတွက်ကြောင့်မသိရရှိတယ်ဒါပေမဲ့တချို့ကတော့တည်ပြီးတွေ့လူတွေလည်းရှိတယ်တည်ပြီးလူတွေနဲ့လည်းဘယ်လိုရေရှည်ဆက်ပြီးတော့လိုက်နာဆောင်ရွက်ရမလဲဆိုတာကျွန်တော်တို့သဘာဝပတ်ဝန်းကျင်ထိန်းသိမ်းကာကွယ်ရေးအင်ဂျင်နီယာတွေပညာရှင်တွေရဲ့တာဝန်ဖြစ်တယ်ပေါ့နော်အဲဒါကြောင့်မလို့ကျွန်တော်တို့ကဒီသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအတွက်ကိုကျွန်တော်တို့ကအလေးထားပြီးဆောင်ရွက်ရမယ်လို့ကျွန်တော်လည်းမြင်ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီခါဆရာအောင်ကောင်းထက်ကိုအလှည့်ပေးခြင်းတယ်ပေါ့နော်ဆရာအောင်ကောင်းထက်ဒီဆရာကပြောသွားတဲ့ environmental conservation ပေါ့နော်သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့ပတ်သက်ပြီးတော့ကျွန်တော်အရေးပါတယ်ပေါ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အတိုင်းဝိုင်းကြားထဲမှာကဒါကအခုမှအစ်ပေါ်လာတဲ့concept ပေါ့နော်အယူဆတစ်ခုလားဒါမှမဟုတ်လေကျွန်တော်တို့ဗုဒ္ဓမြတ်စွာဘုရားလက်ထက်ကလေးကဒါနဲ့ပတ်သက်ပြီးတော့ညွှန်ကြားခဲ့တာတွေပြောကြားခဲ့တာတွေမျိုးတွေရှိလားပေါ့နော်ဆရာအဲ့ဒါလေးတစ်ချက်ပြောပြပါအောင်တော့ဒီကျမ်းစာဘုရားကဒီဟောကြားခဲ့တာပေါ့နော်ဒီဘောပတ်ဝန်းကျင်တဲ့လူသားကဟိုသဟဇာတာရှိရမယ်ဆိုပြီးတရားတော်တွေမှာအကျဉ်းဟောကြားခဲ့ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီကတော့ဟို environmental phenomenon ကိုကျွန်တော်အဓိကရှုရတာပေါ့ရှုရတယ်မှတ်ရတယ်အဲ့ဒါနေပြီးတော့ဒါအလုံးကသူ့ကနေဆက်ဆက်နေတယ်ပြန်ကြည့်မယ်ဆိုဒီ break သမုပ္ပါအရာအလုံးကအကျိုးနဲ့ကြောင်းဆက်ဆက်နေဟိုဆရာအတန်လေးနည်းနည်းလေးတိုးပြီးတန်လေးအရင်တိုးလို့ဟုတ်ဒါကြောင့်မလို့ဒီလူတွေရဲ့စိတ်ထဲမှာဟိုဘာသာတရားနဲ့ပတ်ဝန်းကျင်ထိန်းသိမ်းမှုကမဆိုင်လို့ထင်ကြတယ်ဒါပေမဲ့အဲ့ဒါတော့တကယ်မဟုတ်ဘူးပေါ့နော်ဒီဘုရားရှင်လက်ဆက်တွေကနေပြီးတော့ဒီဝန်ကြီးတွေမှာရောသုတ်တန်တွေမှာရောထိန်းသိမ်းမှုအများကြီးဟောနေပါတယ်ဒါကြောင့်မလို့ဒါကဟိုအစ်စ်တော့မဟုတ်ဘူးဒါ sorry ရတာကြည့်နေပြီးဒီတရားတော်တွေမှာဟောကြားထားတဲ့တရားဖြစ်ပါတယ်ဟုတ်ကဲ့ပါဟုတ်ကျေးဇူးတင်ပါတယ်ဆရာဟုတ်ကျွန်တော်လေးဒါတစ်ခုပြောချင်တာကတော့ကျွန်တော်ဒီဗုဒ္ဓဘုရားရှင်ရဲ့အဆုံးအမတွေမှာပါလဲဆိုတော့ကျွန်တော်တို့သူတစ်ပါးအသက်ကိုမတတ်ကြဘူးပေါ့နော်ဒါကကျွန်တော်တို့ဒီကာရဲ့ concept ကကျွန်တော်တို့ဒီမှာသွားချိတ်ဆက်မှုရှိတယ်ဆိုတော့သဘာဝပတ်ဝန်းကျင်မှာကျွန်တော်တို့က living organism တွေကျွန်တော်လူသားတစ်ခုလည်းမဟုတ်ဘဲနဲ့တခြားသက်ရှိတွေအကုန်လုံးပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့က natural ecosystem တစ်ခုထဲမှာပဲနေထိုင်နေကြတာဖြစ်တယ်အဲ့တော့ကျွန်တော်တို့ကဟိုလူသားတစ်ယောက်တည်းရဲ့အကျိုးစီးပွားကိုဥတည်မဟုတ်ဘဲနဲ့ကျွန်တော်တို့တခြားသက်ရှိတွေပေါ့နော်အားလုံးရဲ့ရှင်သန်နေထိုင်နိုင်မှုလို့ကျွန်တော်ထည့်သွင်းစဉ်းစားဖို့လိုတယ်ပေါ့နော်ဒါနဲ့ပတ်သက်ပြီးလဲဒါဗုဒ္ဓကဟောကြားခဲ့တဲ့ချိန်မှာဒါပါပြီးသားပေါ့နော်ဆိုတော့အဲ့နဲ့ပတ်သက်ပြီးတော့ဆရာကောင်းနည်းနည်းလေးပြောပြပါဦးကျွန်တော်လည်းဗုဒ္ဓဘာသာအမြင်ရကြည့်မယ်ဆိုရင်ဗုဒ္ဓဘာသာမှာခုနကဒီကိုအောင်ကောင်းထက်ပြောသွားသလိုပဲကျွန်တော်တို့ဒီမှာဟိုမမြဲဘူးဆိုတဲ့သဘောတရားရှိရပေါ့အနေစာပေါ့အဲ့လိုမျိုးသဘောတရားရှိရတော့ကျွန်တော်တို့ဒီ environmental သမားတွေအမြင်နဲ့ပြန်ကြည့်ရဆိုရင်ကျွန်တော်တို့ရဲ့ဒီ resource တွေက limited ရှိရပေါ့နော်အကန့်အသတ်ချက်ရှိရအဲ့ဒါကိုကျွန်တော်တို့ကမသိဘဲနဲ့ထုတ်ယူသုံးစွဲပြီးနေတစ်ချိန်မှာဒုက္ခအကြီးအကျယ်ရောက်လာမယ်ဒီထက်လည်းအခုကလက်ရှိလည်းအဲ့ဒီရဲ့အန်ရရဲ့အငွေပါကိုကျွန်တော်တို့စပြီးခံစားနေရပြီဒါပေမဲ့ပို့ပြီးဆိုးလာနိုင်တယ်ပေါ့ဒါတော့ကြောင့်မလို့ကျွန်တော်တို့ကဗုဒ္ဓဘာသာဒီဗုဒ္ဓဘာသာတရားတွေကမမြဲခြင်းမတီမဲဘူးဆိုတဲ့အယူဆသဘောအတိုင်းပဲကျွန်တော်တို့ကဒီ resource တွေကမတီမဲတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဘယ်လိုရေရှည်တည်တံ့အောင်ထိန်းသိမ်းမလဲဆိုတာကိုကျွန်တော်တို့ကစဉ်းစားရမယ်ဒါမှသာလူသားရောဒီသဘာဝပတ်ဝန်းကျင်ကြီးပါနှစ်ဖက်လုံးကအပြန်လန်းမိတဲပြုနိုင်ပြီးတော့ကျွန်တော်တို့ကရေရှည်တည်တံ့သွားနိုင်မယ်လို့ကျွန်တော်တို့ကယူဆပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ဆရာဟုတ်ကျွန်တော်ဆရာအကောင့်ထက်ကိုအလှည့်ပေးချင်ပါတယ်ဆရာအကောင့်ထက်ကိုဒီခုနဆရာကောင်းကိုစင်ဆော့ပြသွားတဲ့ point ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့နည်းလေးဆွေးနွေးပေးပါအောင်ဟုတ်ကဲ့ဟုတ်ပါဆရာကောင်းပြောသလိုပဲဒီကြတော့ resource တွေကအရန် limited ဖြစ်ပါတယ်အဲ့ဒါပါကျွန်တော်တို့ဗာလဲပြောလိုက်ပြီအိဋ္ဌာဆိုမတည်မြဲခြင်းပေါ့နော်
ဒါတွေကဘာဖြစ်လို့ဖြစ်လာလဲဆိုတော့လူသားတွေရဲ့လောဘနဲ့ဒီဒေါသဒီမတိချင်းပေါ့နော်ဝိဇ္ဇာမတိချင်းကြောင့်ဖြစ်လာတာအများကြီးပါဒါတွေကိုဖြည့်ရှင်းဖို့ဆိုတော့ကျွန်တော်ဒီဘုရားမှာဟောထားတာတွေကတော့အဓိကတော့အချက်3ချက်နဲ့သူပြောထားကြအဓိကဘာလဲဆိုတော့ပထမအချက်ကတော့ behavior ပေါ့ behavior ဆိုအပြုမှုကိုဆင်ခြင်ရမယ်နောက်တစ်ခုက mind ပြုမှုဒီအပြုမှုကျွန်တော်ထပ်ပြီးချိန်ပြီးပြောမယ်ဆိုတော့အပြုမှုမှာဒီဘုရားဘာသာဒီ2မျိုးသတ်မှတ်ထားတယ်ဒါကတော့ဘာလဲဆိုတော့ဝိနည်းလို့ခေါ်တဲ့ဝိနည်းနဲ့ပြီးတော့ပီလာဆိုတဲ့စောင့်ထိန်ခြင်းပေါ့နော်အဲ့မှာဒီနှစ်ခုနဲ့ဒီ significant နဲ့ဒါသူက control ပြန်လုပ်တာတယ်အဲ့လို control လုပ်တဲ့နေရာမှာဒီဒုတိယချက်နဲ့ mind ပေါ့စိတ်ဆိုတော့သူကကျွန်တော်ဗာနဲ့ပြောမယ်တမာရီပေါ့ဒီတမာရီတရားနဲ့သူကဒီတဘာဝကိုမဖြတ်စည်းဘူးဒီ develop ဖြစ်ဖို့အတွက်အများတန်းတွေးနေမယ်ပေါ့နောက်ဒုတိယတတိယချက်ကတော့ဒီ understanding လို့ခေါ်တဲ့ဒီပညာပေါ့ပညာဆိုတာအရာရာကိုသိနာနေတယ်ပေါ့အဲ့တော့ဒီ environment နဲ့လူသားနဲ့ဆက်ဆက်နေတဲ့အရာနားလည်မယ်ဒီထိမ့်သိမ့်မယ်ဆိုရင်တော့အဆင်ပြေလာမယ်လို့ကျွန်တော်ပြောပါပါတယ်ဟုတ်ကဲ့ပါဟုတ်ကျွန်တော်တို့ဒီ sustainable point of view ကပြောမယ်ဆိုလဲဒါကကျွန်တော်တို့အခုခေတ်ကျွန်တော်တို့ trend ဖြစ်နေတာပေါ့နော်လက်ရှိ United Nation ရဲ့ Sustainable Development Goal ပေါ့နော်ကျွန်တော်တို့2016 15စတယ်ပေါ့ဗျာဒီကစတဲ့အချိန်မှာကျွန်တော်တို့ကအဓိကဘာကိုသွားလဲဆိုတော့ sustainable practices ပေါ့နော် sustainable ဖြစ်တဲ့လူနေမှုပုံစံကိုကျွန်တော်တို့ကမွေးမြူဖို့ဒါကိုကျွန်တော်တို့ကသွားကြတယ်ဗျာအခုဆရာအကောင့်ထက်ပြောသွားတယ်ဒါကကျွန်တော်တို့ဒီဘက်အနောက်တိုင်း issue တောက်မှာတော့ဒါကအခုမှ2015မှာစတယ် sustainability ဆိုတဲ့ concept ကိုဒါစတာမကြသေးဘူးပေါ့နော်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကအစ်စ်လို့ဖြစ်နေတာတိုးတော့ဒါပေမဲ့ကျွန်တော်တို့စီမှာကဒါကနှစ်ပေါင်းများစွာဟိုနှစ်ပေါင်းထောင်ချီကလေးကဒါကျွန်တော်တို့ရဲ့culturally religiously ကျွန်တော်တို့မှာရှိပြီးသားဟာပေါ့နော်ဒါကိုကျွန်တော်တို့ကပြန်ပြီးတော့remind လုပ်ဖို့လိုတယ်ပေါ့နော်ကျွန်တော်တို့ရဲ့အသိစိတ်ထဲမှာဒါကsustainable practice ဆိုတာကအခုမှပေါ်လာတာမဟုတ်ဘူးအခုမှကျွန်တော်တို့ပြပပညာရှင်တွေကပြောလာတဲ့ဟာမျိုးမဟုတ်ဘဲねကျွန်တော်တို့စီမှာလည်းရှိပြီးသားဒါကိုကျွန်တော်တို့စီမှာရှိတဲ့မူလ concept နဲ့ကျွန်တော်တို့ချိတ်ဆက်မိပေါ့နော်အဲ့ဒါလေးကိုလည်းကျွန်တော်ထည့်ပြီးတော့နှလုံးသွင်းသင့်တယ်ပေါ့နော်နောက်တစ်ချက်ကကျွန်တော်ဆက်သွားချင်တာကဘာလဲဆိုတော့ climate change ပေါ့နော်ဆိုတော့ရာသီဥတုပြောင်းလဲနေပြီဗျာရာသီဥတုပြောင်းလဲနေရဆိုတာကဘာလဲဆရာကောင်းတစ်ချက်လောက်အဲ့ဒါလေးမိတ်ဆက်ပေးပါဦး climate change ဆိုတာဘာလဲမသိဘူးရာသီဥတုပြောင်းလဲနေတာဆိုတော့ကျွန်တော်တို့သိတဲ့အတိုင်းကျွန်တော်တို့ဟိုအရင်ကကျွန်တော်တို့ဆက်လိုက်သွားတော့1990ပြည့်နှစ်နောက်ပိုင်းရစီပြီးတော့အခုချိန်မှာဆိုရင်ကျွန်တော်တို့ငယ်စဉ်ကတည်းကရာသီဥတုနဲ့အခုနေအရန်အောင်ကွာခြားလာပြီဒါကရာသီဥတုပြောင်းလဲရတယ်တိတာရဲ့တစ်ချက်ပေါ့ပြီးတော့တခြားတစ်ဖက်မှာလည်းကျွန်တော်တို့ကျွန်တော်တို့ industrial development တွေကအရန်များလာတယ်စက်မှုလုပ်ငန်းတွေအရန်တိုးတက်လာတယ်တိုးများလာတယ်တိုးများလာတဲ့အတွက်ကြောင့်မို့ကျွန်တော်တို့ကဒီတဘာပုံကြီးကိုထိခိုက်တဲ့တန်းငွေတွေပစ္စည်းကိရိယာတွေတက်ပစ္စည်းတွေဆွန့်ထုတ်ကြတယ်ဆွန့်ထုတ်ကြတော့ကျွန်တော်တို့ကဒီရာသီဥတုရဲ့တဘာပုံဝင်ခြင်းကြီးပို့ပြီးတော့ထိခိုက်လာတယ်အထူးသဖြင့်ကျွန်တော်တို့ကလူသားတွေကြောင့်ပို့ပြီးတော့ထိခိုက်လာတယ်ပေါ့အရင်တော့ကျတော့တဘာပုံဝင်ကြီးကအများတော့ပြောင်းလဲမှုတော့ရှိတယ်ဒါပေမဲ့လူသားတွေကြောင့်အဲ့ဒီပြောင်းလဲမှုကမြန်ဆန်လဲပြီးတော့ဆိုးကျိုးဘက်ကိုပိုများလာစေတယ်ပေါ့ဒါကြောင့်မလို့ကျွန်တော်တို့ကရာသီဥတုပြောင်းလဲမှုတောင်သိတာခံစားလာရတယ်အထူးသဖြင့်ကျွန်တော်တို့ငငယ်တုန်းကလူရာသီတအားကြီးမပူဒါမဲ့ကြီးလာကျွန်တော်တို့အခုလက်ရှိအရွယ်ရောက်လာပြီးတဲ့နောက်ပိုင်းမှာလူရာသီအရန်ပူလာတယ်ဒါကလူကြီးသူမဒီအဖိုးဖွားကြီးဆိုလဲအရန်ပြောကြတယ်ငါတို့ငငယ်တုန်းကမပူအခုအရန်ပူလာတယ်ဆိုတော့အကြောင်းတရားတွေပေါ့ဒါရာသီဥတုပြောင်းလဲလာအထူးသဖြင့်ကျွန်တော်တို့ကအရင်ကားတွေဆိုလဲကျွန်တော်တို့အရင်တော့ကားတိတ်ကျွန်တော်တို့မျိုးရန်ကုန်မြို့လည်းရှင်ချင်းမပေါ်ဘူးအခုကားတွေလူလက်တန်းစားတွေစီးနိုင်လာတယ်စီးနိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကကားတွေများလာတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဖန်လုံရင်အာနိသင်ဓာတ်ငွေတွေထွက်တဲ့ကြောင့်မလို့ကျွန်တော်တို့ကရာသီဥတုတွေပြောင်းလဲလာတယ်ပိုပြီးပူလာတယ်ဒါပူလာတဲ့အပိုင်းရှုထောင့်တစ်ခုနဲ့ပြောပါတခြားကိစ္စတွေလည်းအများကြီးရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးပါဟုတ်ဆရာအောင်ကောင်းထက်ကဒီ climate change နဲ့ပတ်သက်ပြီးတော့ဆရာကောင်းဆွေးနွေးသွားရပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ဒါဆရာအမြင်လေးကိုပြောပါအောင်ကျွန်တော်တို့climate change ကတော့ဒီရာစုနှစ်ပိုင်းနေမှာအရန်ကိုတည်တာလာတယ်ပေါ့နော်ဒါကတော့ကျွန်တော်ဘာသာရေးရှိတော့နဲ့ကြည့်ရင်တော့အဲ့လိုတော့သွားကြည့်လို့မရဘူးဗျာဒါကတော့ကတော့သားတွေကြောင့်ပဲပြောရမှာပေါ့နော်လူသားတွေရဲ့ဒီလောဘဒေါသမောဟတွေခုံလွှမ်းလာတယ်ဒီကဒီ science ကကျွန်တော်တို့ဒီ human behavior မပြုတ်ကျင်ပေးဘူးပေါ့ပြုတ်ပြပြီးတော့ဒီရန်တိုးတက်ခြင်းစောနဲ့ရန်ကိုသူတို့resource ကိုကန်တမှုရှိပဲနဲ့ထုတ်ယူသုံးစွဲတယ်ပြီးတော့ဘာမှမစင်စားဘူးပေါ့ဒီကတော့လူသားတွေရဲ့အပြုအမူကြောင့်ပဲဒီ climate က change လာတယ်လို့ပြောနေပါတယ်ဟုတ်ကဲ့ပါဟုတ်တကယ်တော့ကျွန်တော်တို့ sustainable ရဲ့ concept က
ကျွန်တော်တို့ကတချို့တွေကြောင့် sustainable ဆိုတာကိုဘာလို့ထင်ကြလဲဆိုတော့ဒါတဘာဝဝင်ထိန်းသိမ်းရေးကိုလောက်တာလားပေါ့နော်တကယ်လို့ကျွန်တော် sustainable ရဲ့ concept က environmental conservation တခုတည်းမဟုတ်ကျွန်တော် sustainable မှာအဓိကတောက်တိုင်3ခုရှိရပေါ့ဗျာနံပါတ်1ကတော့ကျွန်တော်တို့ environmental ဘက်ကို environmental well being ပေါ့ဒါတဘာဝဝင်ဆိုင်ရာကျွန်တော်တို့ကကောင်းမွန်တဲ့အနေအထားတစ်ခုဖြစ်အောင်ပေါ့ဒုတိယတစ်ချက်ကကျွန်တော်တို့က social well being ဆိုတာကကျွန်တော်လူမှုအတိုင်းဝိုင်းမှာကောင်းမွန်စွာဖွံ့ဖြိုးတိုးတက်ရေးပေါ့နော်နောက်တစ်ချက်ကကျွန်တော်တို့ကဒီ economic perspective လည်းပါတယ်ပေါ့ဗျာအဲ့တော့ sustainable ဆိုတာကကျွန်တော် development နဲ့ against ဖြစ်တာလားဆိုတော့မဟုတ်ဘူးဗျာ sustainable ဆိုတာကဒီကျွန်တော်တို့က development ကိုပဲသွားမှာဒါပေမဲ့ sustainable ဖြစ်တဲ့ development ကိုသွားကြတာဥပမာ development လုပ်တယ်ဥပမာ natural resource တွေကိုကျွန်တော်တို့ကထုတ်ပြီးရောင်းတယ်ထုတ်ပြီးတော့ကျွန်တော်တို့ export လုပ်တယ်ထုတ်သုံးတယ်ဒါမျိုးမဟုတ်ပဲကျွန်တော်တို့က natural resource လည်းထုတ်မယ်မထုတ်ဘူးတော့မဟုတ်ဘူးဒါပေမဲ့ natural resource ထုတ်တဲ့မှာကျွန်တော်တို့ကမြန်မာစကားနဲ့ပြောရင်စီးစနစ်လေးနဲ့သွားမယ်ကျွန်တော်တို့မျိုးဆက်မှာရှိသမျှအကုန်ထုတ်သုံးလိုက်တာမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့နောက်မျိုးဆက်တွေလက်ထက်ထိဒီ resource တွေကိုတို့ဆက်လက်ပြီးသုံးစွဲနိုင်အောင်အဲ့ဒါမျိုးကျွန်တော်တို့သွားတာ sustainable လို့ခေါ်တယ်ပေါ့နော်ဆိုတော့ကျွန်တော်ဒီနေရာမှာ clarify လုပ်ချင်တာဒီရှင်းလင်းချင်တာ sustainable ဆိုတာက development နဲ့ against မဟုတ်ဘူး sustainable ဆိုတာကိုယ်တိုင်က development ကိုသွားတဲ့ concept ကိုအခြေခံတာတိုးတော့သူဒီကျွန်တော်တို့ economical well being တခုတည်းသွားတာမဟုတ်ဘဲနဲ့ social well being ဒါလူတွေရဲ့လူမှုဘဝဖွံ့ဖြိုးတိုးတက်ရေးတဘာဝပတ်ဝန်းကျင်နဲ့တဘာဝစနစ်ကြီးရဲ့ကောင်းမွန်အောင်ကျွန်တော်တို့ကလုပ်သွားတာဖွံ့ဖြိုးတိုးတက်အောင်လည်းလုပ်မယ်တစ်ဖက်မှာလည်းကျွန်တော်တို့တဘာဝပတ်ဝန်းကျင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆောင်ရွက်ထိန်းသိမ်းသွားမယ်ပေါ့နော်ရှေးမှာကျွန်တော်တို့အနေနဲ့ဒါကိုသွားပြီးပုံမှန် sustainable ဖြစ်အောင်ပေါ့ဗျာအဓိကတော့အခုနောက်ပိုင်းဒီဘက်ဥရောပအမေရိကဘက်နိုင်ငံတွေမှာခေတ်စားလာတာပေါ့ဒီ sustainable သွားတယ်သူတို့တွေက development ဆိုတဲ့ develop ဆိုတဲ့ state တခုတော့ရောက်နေကြပြီဒါပေမဲ့သူတို့တွေကလည်းဆက်ပြီးတော့ရှေ့ဆက်သွားရမှာပဲသွားတဲ့အခါကျတော့တကယ်ဆိုကျွန်တော်တို့မြန်မာပြည်လိုသူတို့မှာ natural resource တွေအဲ့လောက်မပေါ်များဘူးသူတို့မှာကတခြားနိုင်ငံတွေမိခိုးရတယ်တိုးတော့သူတို့ကဒီဘက်ပိုင်းမှာကျတော့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးလုပ်ငန်းတွေတို့အများကြီးလုပ်လာနိုင်တယ်ဥပမာကျွန်တော်တို့forest နဲ့ပတ်သက်ပြီးပြောမယ်ဆိုကျွန်တော်တို့ကမ္ဘာမှာကျွန်တော်တို့ဒီဖန်လုံအာနိသင်ပေါ့နော် greenhouse gas တွေများလာတဲ့အခါကျတော့ကျွန်တော်တို့ဒါအောင်နဲ့ပတ်သက်ပြီးကျွန်တော်တို့ဖြည့်ရှင်းနိုင်တာပါလဲဆိုတော့ကျွန်တော်တို့ကဒီကျွန်တော်တို့ရဲ့ forest တွေပဲကျွန်တော်တို့သဘာဝတရားပေးထားတဲ့လက်ဆောင်တွေပေါ့နော်ဒီလက်ဆောင်တွေကိုကျွန်တော်တို့ကထိန်းသိမ်းဆောင်ရှောက်မှုတွေလုပ်ဖို့လိုတယ်ပေါ့နော်ဟုတ်ကဲ့ပါကျွန်တော်နောက်တစ်ချက်ကိုကျွန်တော်ဆက်ပြီးတော့သွားချင်တာပေါ့နော်ဆရာကောင်းအောင်ကျွန်တော်မေးချင်တာ sustainable lifestyle ပေါ့နော်အဲ့ဒါဆိုတာဘယ်လိုမျိုးလဲ sustainable living sustainable lifestyle ဆိုတာ sustainable living ဆိုတာကျွန်တော်တို့ကဒီသဘာဝပတ်ဝန်းကျင်ကိုဆင်းသက်မပြတ်ဆက်ပြီးရှိနေအောင်နေထိုင်ရမယ့် lifestyle ပေါ့အထူးသဖြင့်ကျွန်တော်အမြင်နဲ့ပြောရရင်တော့တတိရှိရှိနေထိုင်နေတဲ့ lifestyle တစ်ခုလို့ကျွန်တော်တို့အမြင်နဲ့ပေါ့ဗျာဟုတ်ကဲ့ပြီးဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီကျွန်တော်မြန်မာနိုင်ငံသားရငကိုတွေကသူတို့ကဒီနိုင်ငံကြီးကပေးအပ်ထားတဲ့ကျွန်တော်တို့ကသဘာဝသယံဇာတတွေဇီဝမျိုးစုံမျိုးကွဲတွေကဲရန်တွေကပေါ်ကျသွားတယ်ပေါ်ကျသွားတော့ကျွန်တော်တို့ကဘယ်လောက်လဲဆိုတော့ကျွန်တော်တို့ဒီအရင်ကလည်းကြားမှာပေါ့ COJ show စေယုံပြီးလုံးဆိုတာအဲ့လိုမျိုးကြီးလည်းရှိတယ်သူကအရန်ကိုပေါ်ကျသွားလို့တော့သူတို့ကမကုံနိုင်လောက်ဘူးလို့ထင်ကြတယ်ထင်ကြပြီးတော့ဒီမကုံမခန်းနိုင်တဲ့ပေါ်ကျသွားတဲ့သယံဇာတတွေနဲ့ပဲနေသားကြနေတယ်ဒါပေမဲ့နောက်ပိုင်းအခုကျွန်တော်တို့ဒီ2000ပြည့်နှစ်နောက်ပိုင်းနေမှာကျွန်တော်တို့ကအဲ့ဒီပေါ်ကျသွားတဲ့ဟာတွေကတဖြည်းဖြည်းနဲ့ကျွန်တော်တို့အကန့်အသတ်ရှိလာပြီဆိုတော့အရေးအယောင်တွေစပြီးမြင်လာရတယ်အဲ့အရာတွေနဲ့ပတ်သက်ပြီးကျွန်တော်တို့ကအတိနဲ့တတိကိုကျွန်တော်တို့ကရှိကိုနေထိုင်ရမယ်ဆင်ခြင်ရမယ်ဆိုပြီးကျွန်တော်တို့ကမြင်နေပေါ့အထူးသဖြင့်ကျွန်တော်တို့ကအပိုလိုမရှိကျွန်တော်တို့ဒီဗုဒ္ဓဘာသာတရားမှာလည်းရှိပါတယ်အပိုလိုမရှိရောင်ရဲတင်းနေရမယ်ပြီးတော့ဘဝကိုရိုးရှင်းနေထိုင်ဖို့ကကျွန်တော်တို့ကပြန်ပြီးလိုအပ်လာတယ်ပေါ့ကျွန်တော်တို့ကဒီသဘာဝအရင်းမြစ်တွေကတဖြည်းဖြည်းနဲ့ကျွန်တော်တို့အတွက်အကန့်အသတ်ရှိလာပြီဆိုတော့အရေးအယောင်တွေစပြီးမြင်လာရတော့ပေါ့နော်ဟုတ်ကဲ့ပါဆရာဟုတ်ကျွန်တော်ဆရာအောင်ကောင်းထက်ကိုမေးချင်တာပေါ့နိ sustainable living နဲ့ပတ်သက်ပြီးတော့ဗုဒ္ဓကရောဘယ်လိုမျိုးအဆုံးအမတွေရှိခဲ့လဲအဲ့ဒါလေးနဲ့ပတ်သက်ပြီးပြောပြပါဟုတ်ကျွန်တော်ဒီဗုဒ္ဓတရားတော်မှာဆိုအဓိကမင်္ဂလာတရားတော်ပေါ့နော်မင်္ဂလာတရားတော်မှာဒီသဘောစာတော်ဥပတော်စာဒီမင်္ဂလာတရားတော်မှာဒီချိုးကြံချိုးကြတော့နေတတ်ခြင်းဆိုတာတရားတော်ပါဒါကတော့ကျွန်တော်တို့ဒီကျွန်တော်ရဲ့ resource တွေကိုဒီ wisely ပေါ့ပညာရှိနဲ့ဒီလိုအပ်တဲ့ဟာကိုလိုအပ်တဲ့လောက်ပဲယူသွားမယ်ဆိုပြီးဒီမင်္ဂလာတရားတော်မှာထည့်ပြီးဟောထားတယ်ပြီးတော့ဒီပတ်ဝန်းကျင်နဲ့harmonious ဖြစ်အောင်ဒီတဲ့အဲ့ဒါကိုလည်းသူခေါ်ထားတယ်အဓိကတော့သူတို့ရဲ့ဒီတန်ရာပြီးရင်ဘယ်လိုပြောမလဲဆိုတော့ဒီသဘာဝပတ်ဝန်းကျင်ကိုဒီသဘာဝပတ်ဝန်းကျင်တွေမှာတင်ယူရမယ်လေ့လာရမယ်ဒီကိစ္စတွေကိုသူခေါ်ထားပါတယ်ဒါတော့ကျွန်တော်ဘိုးပြောတဲ့ဒီ sustainable ကြီးတော့တိုက်ဆိုင်တယ်လို့ထင်ပါ
ဟုတ်ကဲ့ပါဟုတ်ကဲ့အဲ့တော့ကျွန်တော်တို့ဒီ sustainable living လေးကိုဆိုတာပြီးနောက်တစ်ခုကျွန်တော်ထပ်ဆွေးနွေးတာပေါ့နော်နောက်တစ်ခုကကြတော့ကျွန်တော်တို့ဒါဒီကျွန်တော်တို့ဟိုဥပမာအနေနဲ့ပြလို့ရမယ်ဒီဗုဒ္ဓဘာသာ community အတိုင်းပိုင်းမှာပေါ့နော်ဒါ sustainable နဲ့ပတ်သက်ပြီးတော့ပြလို့ရမယ်ဥပမာလေးတွေဗာမျိုးလေးရှိမလဲတဘာပေါင်းချင်းထိမ့်သိမ်းနဲ့ပတ်သက်ပြီးတော့လှုပ်ဆောင်နေတာပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ဆရာကောင်းတစ်ချက်လောက်ဆွေးနွေးပြပါဦးဟုတ်ကဲ့ကျွန်တော်တို့ဗုဒ္ဓဘာသာအတိုင်းမှာဆိုရင်ကျွန်တော်တို့ဒီအခုဒီနောက်ပိုင်းဒီ2000ပြည့်နှစ်နောက်ပိုင်းနှစ်တွေမှာကျွန်တော်တို့ဒီဘုံတော်ကြီးစာတင်ကျောင်းတွေမှာပေါ့နော်ကျွန်တော်တို့ဒီစိုက်ပျိုးရေးမှာသူကတဘာဝစိုက်ပျိုးရေးစိုက်ပျိုးခင်းတွေကိုအလေးထားတဲ့ပုံစံမျိုးတွေနဲ့ဘုံတော်ကြီးကျောင်းတွေမှာစိုက်ပျိုးလာတာကိုကျွန်တော်ကြားသိရပါတယ်ဒါကအရန်ကောင်းတဲ့လေ့ကျင့်တွေပါကျွန်တော်တို့ဒီတဘာဝအတိုင်းစိုက်ပျိုးတဲ့နည်းပညာကိုအသုံးပြုခြင်းဟာကျွန်တော်တို့ရဲ့မြေစီမြေဩဇာကိုပြန်ပြီးကောင်းမွန်စေုံသာမကကျွန်တော်တို့ဒီရိုးရာစိုက်ပျိုးနည်းစနစ်တွေကိုလည်းထိန်းသိမ်းရကြရပေါ့ကျွန်တော်တို့ရဲ့ရိုးရာအမှုနည်းတွေကိုဟုတ်ကဲ့ပြီးတော့တခြားဒီကျွန်တော်တို့ဘာသာရေးရှုထောင့်အနေနဲ့ကြည့်မယ်ဆိုရင်လည်းကျွန်တော်တို့ဒီတစ်ပင်ဆိုတာကအသက်မရှိဘူးလို့တချို့တွေကယူဆပြီးမှဒါတစ်ပင်ကိုပြီးတင်းနေထိုင်တဲ့တတဝါတွေအများကြီးရှိတယ်ဒါတွေကြောင့်တစ်ပင်တွေကိုအလွန်ကြုံခုတ်ခြင်းမှာဒီတရားတော်ကလည်းတားမြစ်ထားတယ်အဲ့လိုမျိုးတွေနေလဲကျွန်တော်တို့ဒီဗုဒ္ဓဘာသာအယူဆရမှာဒီဘောပွင့်ခြင်းအပေါ်ထိန်းသိမ်းဆောင်ရွက်မှုပေါ်တမမှုရှိရလို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးပါဟုတ်ဆရာကောင်းအောင်ဆရာအောင်ကောင်းထက်ကဟောတစ်ချက်လောက်ပြောပြပါဦးဟုတ်ပြောတော့ကျွန်တော်တော့ရအကြောင်းတွေပေါ့ဗျာတော့အကြောင်းတွေမှာဆိုရင်ဒီဘုန်းကြီးကျောင်းတွေမှာဆိုရင်ဒီတစ်ပင်တွေကိုသေချာပြုစုပြုအောင်ပြီးစောင့်ရှောက်ပေးတယ်အဓိကတော့ဟိုဒီကျင်းဟန်လေးတွေနေနိုင်အောင်လို့ပြီးတော့တရားထိုင်တဲ့လူတွေစိတ်ချမ်းသာသွားဟိုတရားရှုမှတ်နိုင်အောင်ဆိုပြီးတော့ဒီကြေကောင်းကောင်းနဲ့ရေးအာဝါဒကောင်းတဲ့ဒီအပင်ကြီးကိုစိုက်ပျိုးထားတာကိုကျွန်တော်တွေ့ရပါတယ်ကျွန်တော်ဒီဘယ်ဘုန်းကြီးကျောင်းတော့ပေါ့နော်အဓိကတော့တစ်ပင်တွေကိုစိတ်လိုလေးရနဲ့စိုက်ပျိုးထားတာတွေ့ရတယ်ကျွန်တော်နောက်တစ်ခုပြောချင်တာကတော့ဒီဘောပတ်ဝန်းကျင်ကိုဒီထိန်းသိမ်းတဲ့ဒီနောက်ပိုင်းကလေးတွေမှာနောက်ပိုင်းကလေးတွေစင်ထဲမှာရောက်လာတယ်လို့ပြီးတော့ဒီဖရားရဲ့တရားတော်တွေထဲမှာဆိုတဲ့ဒီယဟန်တာဝကတွေခကြီးသွားရင်တစ်ပင်တွေကိုမချိုးရဘူးအမိုင်းမစွန့်ပြအောင်ဆိုတော့ဒီဝင်ကြီးထဲမှာလည်းဒီလေးဟောကြားတာပါတွေ့ရပါတယ်ဒါတကယ်ကိုကောင်းမွန်တဲ့ဒေတာတွေပါဟုတ်ကဲ့ပါကျွန်တော်တို့ပုံမှန်ကျွန်တော်တို့ကြေးရွာမှာပဲဖြစ်ဖြစ်မြို့မှာပဲဖြစ်ဖြစ်တခုကျွန်တော်တို့ထူးထူးဆန်းဆန်းတတော်တကောင်တွေ့တာပဲဖြစ်ဖြစ်ကျွန်တော်တို့ကအရင်ဆုံးကျွန်တော်တို့ကရာဟုကျောင်းဆရာတော်စီအရင်ဆုံးပြေးကြတယ်ကျွန်တော်တို့ဒါဆရာတော်ထိန်းသိမ်းစောင့်ရှောက်ပေးပါဆရာတော်ရဲ့ကျောင်းမှာကျွန်တော်တို့ကထားတယ်ပေါ့နော်ဒါကြတော့ပြောမယ်ဆိုရင်ကျွန်တော်တို့ရဲ့ဒီ culture society ထဲမှာရှိပြီးသားပဲဒါမျိုးအမှုကျင့်နေတယ်ဒါပေမဲ့ကျွန်တော်တို့ကဒါက conservation နဲ့ຫນွယ်နေရဆိုတော့ကျွန်တော်သတိမထားမိဘူးပေါ့နော်ဥပမာကျွန်တော်တချို့ကျောင်းတွေမှာဆိုဒီတော့ရကျောင်းတွေရောတခြားကျောင်းတွေမှာဆိုရင်ကျွန်တော်တို့ဒီတဘာတက်ရှိတက်တော်မျိုးစုံကျွန်တော်တို့ထိန်းသိမ်းစောင့်ရှောက်ထားတယ်ဆိုတော့ဒါကျွန်တော်တို့ပုံမှန်ဒါ social media တွေမှာရောဒါသတင်းဌာနတွေကသတင်းတွေမှာလည်းကျွန်တော်တို့တွေ့ရတယ်ပေါ့နော်ဒါကပြောမှဆိုရင်ကျွန်တော်တို့ရဲ့ society ထဲမှာရှိပြီးသား behaviors လေးတွေပေါ့နော်ဒီ conservation နဲ့ပတ်သက်ပြီးတော့အဲ့တော့ကျွန်တော်နောက်ထပ်တစ်ခုသွားချင်တာကဘာလဲဆိုတော့ဒီလူငယ်တွေပေါ့နော်လူငယ်တွေဒီ environmental conservation နဲ့ပတ်သက်ပြီးတော့ပူးပေါင်းပါဝင်လာအောင်လူငယ်တွေနဲ့ပတ်သက်ပြီးကျွန်တော်တို့ဘယ်လိုလုပ်ငန်းမျိုးတွေလှုပ်ဆောင်တင်လဲပေါ့နော်ဒါအဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာကောင်းအောင်ကျွန်တော်တစ်ချက်မေးချင်ပါတယ်ဟုတ်ကဲ့လူငယ်တွေနဲ့တဘာပုံဝင်ခြင်းပို့ပြီးတော့ပူးပေါင်းပါဝင်လာအောင်ကျွန်တော်ရဲ့လက်ရှိအမြင်နဲ့ပြောရင်တော့ကျွန်တော်တို့ဒီမူလာတန်းလွန်ပညာရေးမှာကျွန်တော်တို့ environmental sustainability protection နဲ့ပတ်သက်တဲ့သင်ခန်းစာလေးတွေကိုထည့်သွင်းပြီးတော့ပြုစုပြောထားအောင်တင်ကြားပေးရင်အကောင်းဆုံးဖြစ်မယ်လို့ကျွန်တော်တို့ယူဆတယ်။ဘာလို့လဲဆိုတော့ကျွန်တော်လည်းလက်ရှိကမြင်နေရတာလူကြီးကျွန်တော်တို့အကိုတို့အနေနဲ့ပညာဒီ academic ပိုင်းကလည်းပညာရေးအတည်ကိုဝေမျှနေတယ်ပြီးတော့ဒီလူထုက public ကလည်းကျွန်တော်တို့ဒီဝေမျှနေ awareness တွေကိုရတယ်ဒါပေမဲ့အဓိကကလိုက်နာကျင့်သုံးမှုပေါ်မှာတချို့ဒီလူသားအနေနဲ့လူတွေအနေနဲ့ခက်ခဲတယ်ဘာကြောင့်လဲဆိုတော့အလေးအကျင့်ဆိုတဲ့အမှုအလေးအကျင့်ကချို့ကပါသွားပြီဖြစ်လို့တရားမလို့ပေါ့နော်ဒါကြောင့်ဒီအလေးအကျင့်ကိုပြုစုပြောထားမှုအတွက်ကကျွန်တော်တို့ကကလေးသူငယ်တွေကစာပြီးပြုစုပြောထားအောင်ကျွန်တော်တို့ကလူကြီးတွေမှာလူကြီးထီကိုတို့ကဆွဲပြီးပါသွားတယ်ကလေးသူငယ်ဆိုတာလည်းကျွန်တော်တို့ပြုစုပြောထားဖို့အကောင်းဆုံးအရွယ်လေးလို့ကျွန်တော်တို့ကယူဆတယ်ဘာလို့ဆိုတော့ကျွန်တော်တို့ဒီလူကြီးရဲ့အချိန်မှာလာပြီးတော့ဒီ relation တစ်ခုကိုကျင့်မယ်ဆိုရင်ကျွန်တော်တို့ကခက်ခဲပါတယ်တူကိုဒါအကုန်လုံးလူကြီးအကျွဲဝီးလူကြီးအကုန်လုံးကနားလည်လက်ခံမယ်လို့ထင်တယ်အထူးသဖြင့်ကျွန်တော်တို့အမိုက်တွေကိုစနစ်တကျခွဲပြီးပြရမယ်ဆိုတဲ့ဟာကိုသိပေမဲ့တချို့မပြနိုင်ဘူးဆိုတာဒါအလေးချင်းမှမူတည်နေရပေါ့ဒါကြောင့်ကျွန်တော်တို့ကအလေးချင်းကိုငယ်ကလေးကဒီမူလာတန်းလွန်အမျိုးအချိန်မှာတွေကကျွန်တော်တို့က
သင်ခန်းစာတရက်အနေနဲ့သင်ကြားပေးမယ်လေ့ကျင့်ပေးမယ်စာမွေးအနေနဲ့တစ်ခုအနေနဲ့ပါထားပေးမယ်ဘာသာရပ်တစ်ခုအနေနဲ့မှာထားပေးမယ်ဆိုရင်ကျွန်တော်တို့ကဒီကလေးတွေရဲ့အတိဉာဏ်ထဲမှာကဝင်သွားမယ်ဒီကျွန်တော်တို့ရဲ့တဘာပွင့်ချင်းနဲ့ပတ်သက်တဲ့အတိအမြင်တွေဝင်သွားမယ်ထိုကလေးတွေကြီးလာပြီဆိုရင်ကျွန်တော်တို့ကဒီတဘာပတ်ဝန်းကျင်အတွက်လှုပ်ဆောင်ရမယ့်လုပ်ငန်းတာဝန်တွေကိုကျွန်တော်တို့လူကြီးလောက်ခက်ခဲမရှိအေးဆေးစွာလှုပ်ဆောင်နိုင်မလို့ကျွန်တော်တို့ကမြင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးပါဟုတ်ကျွန်တော်ဆရာအကောင့်ထက်ကိုမေးချင်ပါတယ်ဒီလူငယ်ကိုကျွန်တော်တို့ပညာပေးဖို့ပေါ့နော်တဘာပေါ်မှာညီထိတ်သိမ်းနေပတ်သက်ပြီးတော့ဒါနဲ့ပတ်သက်ပြီးတော့ဗုဒ္ဓကဟောကြားခဲ့တာမျိုးကဗာမျိုးတွေရှိလဲနောက်ပြီးတော့ဗုဒ္ဓအဆုံးအမထဲမှာပါတဲ့ဟာလေးတွေပေါ့နော်နောက်တစ်ခုကကြတော့ဒီကျွန်တော်တို့ဗုဒ္ဓဘာသာဘုန်းကြီးတော့ဒီဘုန်းတော်ကြီးသင်ပညာရေးအကြောင်းတွေနောက်ပြီးတော့ကျွန်တော်တို့ဒီဗုဒ္ဓဘာသာ community အဖွဲ့တွေအနေနဲ့ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးလုပ်တင်တယ်လို့ဆရာမြင်လဲမသိဘူးဟုတ်ဒီဗုဒ္ဓဟောတဲ့ဟောကြားတရားတွေမှာကျွန်တော်ဒီမိမိကိုမိမိကောင်းအောင်လုပ်ရမယ်ဒီထဲမှာအဲ့ထဲမှာပါတော့ကျွန်တော်ဒီစိတ်တင်မကဒီပတ်ဝန်းကျင်အောင်ပါကောင်းအောင်လုပ်ပြရမယ်ဆိုတော့ဒီပရာဟိတစိတ်မျိုးလေးဘုရားဘာသာမှာပါပါတယ်ဒီကတော့ educate ပေးတဲ့ဟာကျွန်တော်ဒီနယ်ဘက်တွေရွာဘက်တွေမှာကျွန်တော်ဒီဘုန်းတော်ကြီးပညာသင်တော့ပေါ့နော်အဲ့မှာလည်းကျွန်တော်ဒီကလေးတွေမှာဒါပဲနဲ့ဒီဘုန်းတော်ကြီးဆရာတော်တွေကိုဒီဘောပုံဝင်နေတဲ့ပတ်သက်ပြီး awareness ပေးတဲ့တယ်လို့ထင်ပါတယ်ဒါမှလည်းဒီကျွန်တော်ဒီလူကြီးဒီတမန်လူမျိုးတယောက်ကပြောတာနဲ့ဆိုင်ဘုန်းတော်ကြီးဒီဆရာကြီးပြောတာကလေးတွေမှာပို့ပြီးတော့လိုက်နာမယ်လို့ကျွန်တော်ထင်တယ်ပြီးတော့ကျွန်တော်ဒီသင်ရိုးတွေထဲမှာလည်းထည့်ပြီးတော့သင်သင့်ပါတယ်ပြီးတော့ဒီသင်မျိုးတွေကျွန်တော်ဒီပြောပြတဲ့ပေါ့နော်ဗုဒ္ဓတရားတော်တွေထဲမှာပြီးရင်တရားဟောတဲ့အထဲမှာဒီပတ်ဝန်းကျင်နဲ့ပတ်သက်ပြီးထိန်းသိမ်းဖို့လည်းဒီဟောသွားတယ်လို့ကျွန်တော်ပါပါတယ်ဘယ်လိုဆိုတော့ဒီချက်ပြီးတော့ပို့ပါဟုတ်ကဲ့ပါဟုတ်ကျွန်တော်တို့တချို့တွေထင်တာကျွန်တော်တို့ကသဘောပေါင်းကြီးထိန်းသိမ်းရေးဆိုတာအမိုက်ကောက်တာလားပေါ့နော်ကျွန်တော်တို့တချို့campaign တွေကျွန်တော်တို့ပြီးခဲ့တဲ့နှစ်တွေမှာလည်းလုပ်ခဲ့ကြရရှိတယ်ကျွန်တော်တို့ကအမိုက်တွေကောက်ကြမယ်ပေါ့နော်သဘောပါတကယ်တော့ကျွန်တော်တို့ကacademic ရှုထောင့်ရပြောမယ်ဆိုကျွန်တော်တို့ကအမိုက်ကောက်တာက conservation မဟုတ်အမိုက်မပြတ်တာ conservation ပေါ့နော်ဘာလို့ဆိုကျွန်တော်တို့ကလူတွေကိုမပြတ်အောင်ကျွန်တော်တို့ကထိန်းသိမ်းမှုလို့တာပြပြီးသားအမိုက်ကိုကျွန်တော်တို့ကလိုက်ကောက်နေရင်ကဒါအလုပ်ဖြစ်မှာမဟုတ်ဘာလို့လဲဆိုတော့ကျွန်တော်တို့ကကောက်နေတဲ့အချိန်မှာနောက်တစ်နေရာမှာသူတို့ကထပ်ပြနေမှာပေါ့နော်အဲ့တော့ကျွန်တော်တို့လောက်ရမှာက behavior change ပေါ့နော်ဒါကျွန်တော် academic ရှုထောင့်အရာပြောမယ်ဆိုကျွန်တော်တို့ကလူတွေကို behavior change သွားတဲ့နေရာမှာဆရာကောင်းပြောခဲ့တဲ့အတိုင်းပဲကျွန်တော်တို့ကကလေးဘွားစပြီးတော့ပေါ့နော်သူတို့ကိုဒီ practice ကိုသူတို့မှာရရှိသွားအောင်ကျွန်တော်ပြောထောင်ပေးဖို့လိုတယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကကြီးလာတဲ့အခါကျမှရွယ်ရောက်ပြီးတဲ့အခါကျတော့ခုနပြောလိုမျိုးလူတယောက်ရဲ့အကျင့်ဆိုတာကပြင်ရခက်တယ်ပေါ့နော်ပြင်ရအရင်မလွယ်ဘူးပြင်လို့မရတော့မဟုတ်ဘူးပြင်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ကဒါcommunity တစ်ခုတည်းထားပါတော့မျိုးလေးတစ်မျိုးအနေနဲ့လုပ်တယ်ဆိုတော့တစ်မျိုးပေါ့ဗျာဒါပေမဲ့ကျွန်တော်တနိုင်ငံလုံးနေထားနေဆိုတဲ့အနေထားမျိုးလုပ်မယ်ဆိုရင်ကျွန်တော်တို့အတွက်ကဒါအရင်မလွယ်ဘူးဘာလို့ဆိုလူတွေရဲ့အကျင့်ကပြင်ရခက်တယ်နောက်တစ်ခါကျတော့ခုနပြောသလိုမျိုးတယောက်ချင်းစီရဲ့အမှုအကျင့်ကိုပြင်တဲ့နေရာမှာကျွန်တော်တို့ကတချို့ကျွန်တော်တို့ရဲ့အဖေအမေတွေလည်းရှိတယ်ကျွန်တော်တို့အဖိုးဖွားတွေရှိမယ်ဒီလူတွေကျွန်တော်တို့ကပြန်ပြီးတော့ပြောရတာဒီမှာလည်းနည်းနည်းလေးခက်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကbehavior change ကိုသွားတဲ့နေရာမှာဆိုကျွန်တော်ကလေးဘွားတွေကစပြီးတော့ဒီလိုမျိုးအမှုကျင့်တွေရရှိလာအောင်ပြောထောင်ပေးပေါ့ဥပမာကျွန်တော်တို့ဒီဥရောပအမေရိကဒီဘက်ပိုင်းတွေမှာဆိုကျွန်တော်တို့ဗာတွေ့ရလဲဆိုတော့ကျောင်းတွေမှာကလေးဘွားတွေကကျွန်တော်တို့ recycle ဆိုတာပါလဲဒီအမှိုက်ကိုဘယ်လိုမျိုး sorting လုပ်ရမလဲဘယ်လိုခွဲခြားဆုံးဖြတ်ကမလဲဇာတ်ဟာမျိုးတွေပေါ့နော်ဥပမာကျွန်တော်တို့ကဒီဘက်နိုင်ငံတွေမှာဆိုရင်တော့သူတို့ကအမှိုက်စနစ်ကအစဒီ collab လုပ်တဲ့နေရာပေါ့တင်းစီးတဲ့နေရာမှာပေါ့နော်သူတို့ကမတူညီတဲ့အမှိုက်ပုံတွေအယောင်ကားလာဥပမာအဝါရောင်ဆိုရင်ကျွန်တော်တို့ကဒါ plastic ဆုံးဖြတ်ကမယ်အစိမ်းရောင်ဆိုဒါ glass အဲ့လိုမျိုးလေးတွေကအစပေါ့နော်အဲ့တော့ကျွန်တော်တို့နိုင်ငံအနေနဲ့ကြာတော့ကျွန်တော်တို့ recycle ကိုအရင်လည်းမသွားနိုင်ကြသေးဘူးဆိုတော့ကျွန်တော်တို့ကplastic သုံးစွဲမှုလည်းတော်တော်များသေးတယ်ပေါ့နော်ဒီဘက်နိုင်ငံတွေမှာဆိုရင်ဒါဆရာကောင်းလည်းသိမယ်ကျွန်တော်တို့ဘယ်လိုခေါ်မလဲစူပါမားကတ်မှာplastic မရဘူးမပေးဘူးပေါ့နော်ကျွန်တော်မြန်မာပြည်မှာဆိုထားပါတော့ဈေးဆိုင်မှာသွားမလားစူပါမား city mart လို့စူပါမားကတ်ပဲသွားမလားကျွန်တော်တို့အတွက်က plastic aid ဆိုတာကအလကား free ပေးတာပေါ့နော်ကျွန်တော်တို့ပတ်စံပေးစရာမလိုဒီဘက်နိုင်ငံတွေမှာကြာကျွန်တော်တို့က plastic aid ဖို့ပတ်စံပေးရတယ်အဲ့တော့ကျွန်တော်တို့မှာအနည်းဆုံးတော့တွန့်သွားတာပေါ့ဟာငါနေထိုင်နေတာတယူရို$1လောက်ပေးနေရမယ်စားငါအိမ်ကနေငါရဲ့recycle အိတ်ကလေးငါယူသွားရဲဆိုရင်ငါရဲ့အစားအသောက်တွေငါပြန်ထည့်လာလို့ရတယ်ပေါ့နော်အဲ့တော့ဒါကလည်းကျွန်တော်ပြောမယ်ဆိုရင်ကျွန်တော်တို့ကဒီ sustainable behavior ဖြစ်အောင်ကျွန်တော်တို့က society ကပြောင်းသွားတာပေါ့။ကျွန်တော်တို့နိုင်ငံမှာကြာတော့ဒါဥမာလက်ဖေးဆိုင်တွေဘာတွေကအစားလဲကျွန်တော်တို့ plastic နဲ့ပဲအားလုံးလုပ်တယ်။ဟိုအရင်ခေတ်ကတော့မှကျွန်တော်တို့အဖေအမေခေတ်ကတော့မှ
ဂျိုက်ဆွဲလေးပါမင်းငါဝင်ဂျိုက်လေးနဲ့တော့ဝယ်တယ်လို့ဘာလို့ရှိဘူးသေးတယ်အရင်ခက်ကဒါပေမဲ့အခုနောက်ပိုင်းမှာကျတော့အားလုံးက plastic ကအရင်လဲလွယ်တယ်ပြီးတော့ portable ဖြစ်တယ်ပေါ့နော်တရားပြီးတော့လွယ်တဲ့အခါကျတော့ကျွန်တော်တို့ကလက်ဖေးပဲဖြစ်ဖြစ်မဟင်းကားပဲဖြစ်ဖြစ်ကျွန်တော်တို့က plastic အိတ်နဲ့ပဲဆွဲထည့်လိုက်တာပဲတကယ်တော့ဒါကျမ်းမာရေးရှူထောင့်အရာပြောမယ်ဆိုလဲဒါအများကြီးပေါ့နော်နောက်ဆက်တွဲတွေကျွန်တော်တဘာပတ်ဝန်းကျင်ရှူထောင့်အရာပြောမယ်ဆိုလဲဒီအိတ်တွေကကျွန်တော်တို့ကတစ်ချက်ကလေးပဲသုံးလိုက်တာကျွန်တော်တို့က maybe ကျွန်တော်တို့လက်ဖေးတော့ဝယ်ဆိုတော့ကျွန်တော်တို့နေတဲ့လမ်းထိပ်ရွာထိပ်မှာရှိတဲ့ဆိုင်ရတော့ဝယ်ရမှာပေါ့နော်အိမ်ရောက်တာနဲ့ဒါကျွန်တော်တို့ကခွက်တဲ့လဲလိုက်ပြီးတာနဲ့ကျွန်တော်တို့ကဒါကိုပြစ်လိုက်တာပေါ့မှိုက်ပုံးလုံးရောက်သွားတာဆိုတော့ကျွန်တော်တို့ရဲ့သုံးဆွဲမှုခဏလေးပဲဒါပေမဲ့တစ်ဖက်မှာကျတော့အဲ့ဒီ plastic ကဒါ degradation ပေါ့နော်ဒါပြိုပြက်ပျက်စီးဖို့အတွက်ကိုနှစ်ပေါင်းအများကြီးကြာတယ်နောက်ကျွန်တော်တို့ကျွန်တော်တို့ကထားပါတော့ကျွန်တော်တို့စိတ်ထဲမှာထင်ပါပေါ့နော်တရားမှာတော့သမုဒ္ဒရာတွေကိုဘယ်လိုခေါ်မလဲ plastic တွေမပြစ်လောက်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီသမုဒ္ဒရာရဲ့ရာခိုင်နှုန်းတော်များများကဒါ plastic အမှိုက်တွေအများကြီးပဲတချို့နောက်ပိုင်းဒီ marine organism တွေပေါ့နော်ဒါရေနေတတ္တဝါတွေမှာဆိုလဲဒါတချို့တွေကဒီ plastic ကြောင့်မို့လို့တို့toxic ဖြစ်တာတွေဒါ plastic ကြောင့်မို့လို့တို့ရဲ့ဒီသူတို့ရဲ့ life cycle မှာပေါ့နော် life cycle ဆိုတာသူတို့ရဲ့ဘဝဒီနေထိုင်မှုပုံစံပေါ့ဒီ life cycle ကြီးမှာသွားပြီးတော့အဟန်တာဖြစ်တာတွေတချို့ရင်းနေတတဝါတွေဆိုရင်ဒီ plastic ပြဿနာကြောင့်မျိုးတုံးသွားတာတွေတော့ရှိလာနေတယ်ပေါ့နော်ဒါကကျွန်တော်တို့ဘာကိုပြလဲဆိုတော့ကျွန်တော်တို့ရဲ့အမတ်မထင်ပြုမှုလိုက်တဲ့အပြုမှုလေးတစ်ခုอ่ะပေါ့နော်တကယ်တော့ကျွန်တော်တို့တယောက်ချင်းစီဆိုတော့ဒါအသေးသေးမှလေးပဲဒါပေမဲ့ကျွန်တော်တို့မြန်မာပြည်အနေနဲ့ပြောဆိုရင်တန်း90ပေါ့တန်း90ကဒါမျိုးကိုကျွန်တော်တို့နေ့တိုင်းမနေ့လုပ်ရင်ကျွန်တော်မနေ့အိရထားတယ်အကြကွေးဝယ်မယ်လက်ဖေးဝယ်မယ်ကျွန်တော်တို့ကမွေးငါဝယ်မယ်ကျွန်တော်တို့က plastic တို့ရှော့သုံးနေကြတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တယောက်ချင်းစီသုံးလိုက်တဲ့ဟာကဟိုဒါကျွန်တော်တို့အများကြီးဖြစ်သွားတာပေါ့နော်ဆိုတော့ဒါနဲ့ပတ်သက်ပြီးကျွန်တော်ပညာပေးတဲ့နေရာမှာကျွန်တော် youth ပေါ့နော်ဒါလူငယ်တွေကိုကျွန်တော်တို့ကဒါမျိုးလေးတွေကမလုပ်သင့်ဘူးငယ်ငယ်လေးကကျွန်တော်တို့ဘိုးဘွားလက်ထက်ကအရင်သုံးခဲ့တယ်လို့မျိုးဒါဖတ်တို့ပါလို့တကယ်တော့ကျွန်တော်တို့ကအရင်တော့သုံးထားပြီးသားတကယ်တော့ဥရောပနိုင်ငံတွေအမေရိကနိုင်ငံတွေအခုမှတို့ကစပြီးတော့ဒီဘာခေါ်လဲအပြင် plan product paper တို့ဘာလို့စပြီးတော့တို့ကခေတ်စားတယ်တကယ်တော့ကျွန်တော်တို့စီမှာကဒါရှေးစင်ဆက်တဲ့ကဒါသုံးခဲ့ကြပြီးသားပေါ့နော်ဆိုတော့ဒါနဲ့ပတ်သက်ပြီးကျွန်တော်တို့ဒီလိုငွေလေးကျင်လေးတွေကိုကျွန်တော်လူငယ်တွေကြားထဲမှာပြန်လည်ပြီးတော့ပြိုးထောင်ပေးဖို့ပေါ့နော်ဒါလေးကိုကျွန်တော်တို့လုပ်ဖို့လိုအပ်မယ်ပေါ့နော်ဟုတ်ကျွန်တော်နောက်ထပ်ခေါင်းစဉ်တစ်ခုပေါ့နော်ဆက်သွားချင်တာကကျွန်တော်တို့ကဒီကျွန်တော်တို့ကအခုဗုဒ္ဓဘာသာရှုထောင့်ကကျွန်တော်တို့ပြောသွားတယ်ပေါ့ဗျာပြောသွားတဲ့အခါကျတော့ကျွန်တော်တို့ဒီ environmental awareness နဲ့ပတ်သက်ပြီးတော့အခုကျွန်တော်တို့ development နဲ့ဒါတခါတလေ conflict ဖြစ်တယ်လို့ထင်ကြရတယ်ပေါ့ဗျာကျွန်တော်တို့လိုမျိုး developing country တွေမှာကြတော့ဒါ natural resource ကိုကျွန်တော်တို့ကအရန်အားကိုးရတယ်ကျွန်တော်တို့မှာကတခြား develop နိုင်ငံတွေလိုမျိုးဒါကိုပိုင် product တွေမရှိဘူးဆိုတော့ကျွန်တော်တို့ကသဘာဝအသယံဇာတကိုထုတ်ယူမှုအရန်များရတယ်ပေါ့နော်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဘယ်လိုမျိုးဒီ development နဲ့ဒီသဘာဝပေါင်းရင်ထိန်းသိမ်းရေးပေါ့နော်ဒီနှစ်ခုကြားထဲမှာဘယ်လိုမျိုး mediate လုပ်လို့ရမယ့်ဟာမျိုးရှိမလဲဆရာကောင်းတစ်ချက်လောက်အဲ့ဒါလေးပြောပြပါဦးကျွန်တော်တို့က development ကတော့ကျွန်တော်တို့တားလို့မရဘူးပေါ့ဗျာဒါပေမဲ့အဲ့ development နဲ့ကိုမူတည်ပြီးတော့ကျွန်တော်တို့ဒီ sustainable ဖြစ်ဖို့ကကျွန်တော်တို့ development ပေါ်မူတည်ပြီးတော့ sustainable ဖြစ်ဖို့ကကျွန်တော်တို့ကအဓိကလိုလာရပေါ့အထူးသဖြင့်ကျွန်တော်တို့ဒီကျွန်တော်တို့ dataထွက်လုပ်ငန်းလေးကိုအားပေးမယ်အဲ့ဒါဆိုဒီလိုမျိုးဆိုရင်ကျွန်တော်တို့ကဒီ data ထွက်လုပ်ငန်းလေးတွေလည်းတိုးတက်သွားမယ်အထူးသဖြင့်ကျွန်တော်တို့ကဒီထန်ချက်လုပ်ငန်းတို့ပါလို့ထန်ချက်လုပ်ငန်းမှာထုတ်ပိုးမှုလေးတွေကျွန်တော်တို့ကအသိပညာပေးထားမယ်ဆိုရင်ကျွန်တော်တို့ထန်ချက်ကိုစက်ကူနဲ့ plastic အိတ်နဲ့နောက်လွယ်ကူထုတ်လာမယ်ကျွန်တော်တို့ကဒီ plant based product လေးပေါ့ဒီဝါးနဲ့လုပ်တဲ့စက်ကူလေးတွေစသဖြင့်အဲ့လိုမျိုးလေးသုံးလာမယ်ဒါမှမဟုတ်ရင်ကျွန်တော်တို့ဒီဖက်နဲ့သုံးတဲ့စက်ကူလေးဖက်ကလေးသုံးလာမယ်အဲ့ဒီဟာတွေကိုပဲကျွန်တော်တို့ရဲ့ဒေသခံပြည်သူတွေကပြန်ပြီးတော့ဝယ်ယူစားသုံးမယ်ဆိုရင်ကျွန်တော်တို့ကဒေသထွက်လုပ်ငန်းအောင်လည်းကျွန်တော်တို့ကချိမြပါကြသလိုကျွန်တော်တို့ရဲ့ဒေသခံလူတွေအတွက်ကလည်းလက်ဆက်တဲ့ကြာရှည်ခံပစ္စည်းနေတဲ့ပစ္စည်းတွေကိုကျွန်တော်တို့ကစားသုံးခွင့်ရမယ်ပေါ့အလားတူပဲကျွန်တော်တို့ကဒီထုတ်လုပ်မှုလုပ်ငန်းတွေနေရာလဲကျွန်တော်တို့ကဒီ develop ဒီတိုးတက်နေတဲ့လုပ်ငန်းတွေနဲ့လုပ်မယ်ဆိုရင်ကျွန်တော်တို့က development နဲ့ sustainability မှာဘာမှဒီ crash ဖြစ်စရာမလိုဘူးပေါ့နော်ဆန့်ကျင်စရာမလိုဘဲနဲ့ကျွန်တော်ဒါလည်းသွားနိုင်မယ်လို့ကျွန်တော်တို့မြင်ပါတယ်ခင်ဗျဟုတ်ကဲ့ပါဟုတ်ဆရာအောင်ကောင်းထက်ကရောဒါနဲ့ပတ်သက်ပြီးတော့ဒီဗုဒ္ဓဘာသာအဆုံးအမအရာဘယ်လိုမြင်လဲဒီကတော့ဒီ development နဲ့ sustainability ကတစ်ခုကိုရှင်းသွားလို့ရတယ်ပေါ့နော်ပြောရရင်တော့ဟိုအဓိကတော့ဟိုဘယ်ရမဆိုအဆုံးမရောက်တာကောင်းတယ်ဒီဘောရဘာသာမှာဒီမြစီမာပရိပရာဆိုတဲ့အလဲလက်ကျင့်ပြီးတော့သွားမှာပေါ့ဘယ်ရမဆိုတစ်ဖက်အဆုံးရောက်ရင်တော့မကောင်းဘူးဒီ development ကိုရန်သွားမယ်ဆိုတော့ကျွန်တော်ဒီဝန်ကျင်ကိုပျက်စီးမယ်ရန်ဘာမှမထိန်းသိမ်းပြီးတော့ဘာမှမလုပ်ဖက်သွားရင်လည်းဒီသက်တင်တာမတိုးတက်ဘူးပေါ့ဒီတော့ဘုရားဘာသာယူဆနဲ့ကြည့်မယ်ဆိုရင်လဲလက်လမ်းစဉ်ရတာအကောင်းဆုံး
ဟုတ်ကဲ့ပါဟုတ်ကျွန်တော်တို့ကဒီ sustainable ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကထင်တာကဘာလဲဆိုတော့ကျွန်တော်တို့က develop ဖြစ်လာတယ်ဆိုရင်ဒါကောင်းတယ်ကျွန်တော်တို့ကသဘာဝပတ်ဝန်းကျင်ကိုကျွန်တော်တို့က green side လဲကျွန်တော်တို့ကအဆင်ပြေနိုင်တယ်လို့ထင်ကြတကယ်တော့ကျွန်တော်တို့ကဒီဘက်မှာ develop ဖြစ်တယ်လို့ထင်နေပေမဲ့ဒီဘက်မှာကျွန်တော်တို့က downgrade ဖြစ်နေတာဥပမာအဖြစ်ပေါ့နော်ကျွန်တော်တို့ရဲ့ဒါ ARB ကမ်းရိုးတန်းရှိတယ်ကျွန်တော်ရခိုင်ကမ်းရိုးတန်းရှိတယ်ဒါကျွန်တော်တို့ပြီးခဲ့တဲ့နှစ်တွေမှာကျွန်တော်တို့ဗာမြင်ရလဲသဘာဝပတ်ဝန်းကျင်နဲ့ဒီရာသီဥတုပြောင်းလဲမှုကြောင့်ကျွန်တော်တို့ကမုန်တိုင်းတွေလာတာတွေဒီတက်တာတွေနောက်တစ်ခါကျွန်တော်တို့ပြည်တွင်းဒီကျွန်တော်ရှမ်းပြည်တို့ဒီအထက်ပိုင်းမှာဆိုလဲကျွန်တော်တို့တောင်ကြားချောင်းကြီးပြဿနာတွေနောက်တစ်ခါကျတော့ကျွန်တော်တို့မှာဗာခေါ်လဲဆိုတော့ဒီရှစ်လပိုင်းပေါ့နော်ပုံမှန် August လောက်ဆိုရင်ကျွန်တော်တို့ရေလွှမ်းမှုတဲ့ပြဿနာတွေလည်းကျွန်တော်တို့တော်တော်များများနောက်ပိုင်းမှာကြုံလာတာဆိုတော့ဒါဒီအားလုံးကဗာလဲဆိုတော့ကျွန်တော်တို့ကsustainable development ကိုသွားတဲ့ဟာမျိုးမဖြစ်နေလို့ပေါ့နော်ကျွန်တော်တို့က sustainable development ကိုသွားတဲ့နေရာမှာကျွန်တော်နှပ်ပြောလို့ရဖွံ့ဖြိုးတိုးတက်နေလို့ရတယ်တစ်ဖက်မှာလည်းကျွန်တော်တို့ကenvironmental ကိုလည်းကျွန်တော်တို့က use ဆိုင်ဖို့လိုတယ်ကျွန်တော်တို့ရဲ့တယံဇာတတွေကိုကျွန်တော်တို့သုံးနေသလိုထုတ်နေသလိုတစ်ဖက်မှာလည်းကျွန်တော်တို့ရဲ့တယံဇာတတွေကိုထိန်းသိမ်းဖို့လိုတယ်ဥပမာကျွန်တော်တို့ကကျွန်တော်တို့ရဲ့ဒီ natural ecosystem ကြီးဆိုတာကကျွန်တော်တို့ကလူသားတွေရောက်တဲ့နေတာမဟုတ်ဒီ ecosystem တစ်ခုလုံးထဲမှာကျွန်တော်တို့ကတက်ရှိတွေရောတခြားသောဒီ animals တွေရောဒီရှိသမျှအရာအားလုံးရဲ့ကျွန်တော်တို့ကဒီ ecosystem တစ်ခုလုံးကြီးထဲမှာနေနေတာအပြန်အလှန်အားဖြင့်ဆက်ဆက်နေတယ်ကျွန်တော်တို့ကတခုကိုကျွန်တော်တို့က view မဆိုင်လိုက်ဘူးဆိုတော့ဒါကကျွန်တော်တို့ကဒီ cycle အဖြစ်ကျွန်တော်တို့ပြန်ရောက်လာတာပဲဒီ impact ကအဲ့တော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဒီနှစ်ဖက်ပေါ့နော်ဖွံ့ဖြိုးတိုးတက်ရေးကိုကျွန်တော်တို့သွားတာကဒါ sustainable ဖြစ်တယ်ဆိုတဲ့ concept ကိုကျွန်တော်တို့မိဖို့လိုတယ်တစ်ဖက်မှာလည်းကျွန်တော်တို့ကဒီဟာနဲ့ပတ်သက်ပြီးတော့ငါတို့ကဟို sustainable ဖြစ်တဲ့ development ကိုသွားမှာပဲကျွန်တော်တို့ကရမှာဥပမာကျွန်တော်တို့ကတယံဇာတတွေအားလုံးထုတ်ပြီးတော့သွားလိုက်တယ်ဆိုရင်အဲ့ဒီကဥပမာကျွန်တော်ဥပမာ Middle East ပေါ့နော် Middle East ဆိုရင်ဒါတို့မှာရေနံဆိုတာအရင်များတယ်သူတို့ကအရန်ကိုထုတ်ပြီးတော့သူတို့ပတ်စံလည်းတော်တော်ရပါတယ်ဒါပေမဲ့သူတို့ Middle East လိုနိုင်ငံမျိုးတွေတောင်မှနောက်ပိုင်းအခုဘာလို့လာလဲဆိုတော့သူတို့မှာရေနံတွေထုတ်တယ်သူတို့ပတ်စံတွေရှိတယ်ဒါပေမဲ့ရေနံဆိုတာကိုယ်တိုင်ကဥနာဆရာအကောင်းပြောခဲ့သလို natural resource ဆိုတာတနည်းကုန်သွားမှာသူတို့ရေနံတွေကသူတို့ကမကြခင်မှာကုန်တော့မှာသူတို့ရဲ့ဒီ Middle East မှာဆိုလဲဒါသူတို့အခုနောက်ပိုင်းဘာလို့လာလဲဆို ecosystem ဘက်ကိုသူတို့အများကြီးစပြီးတော့အမှုကျင့်တွေကိုသူတို့ပြောင်းလာတယ်သူတို့မှာဒီသမုတ်ဘယ်လိုခေါ်မလဲဒီတဲကန်သားတွေမှာသူတို့စပြီးတော့ green ဖြစ်အောင်သူတို့စပြီးလုပ်လာတယ်။ဘာကြောင့်လဲဆိုတော့သူတို့တွေလည်းတိလာတာပေါ့နော်။ဒါသူတို့တွေဆိုတော့အများကြီးကျွန်တော်တို့တက်ပို့ပြီး impact တွေခံနေရတာ။ဆိုတော့သူတို့တွေကိုယ်တိုင်ဒီတဲကန်သားရတွေတရားနေရအစားသူတို့တွေကအများကြီးခံနေရဆိုသူတို့တွေတောင်စပြောင်းလာပြီ။ကျွန်တော်တို့လိုနိုင်ငံမျိုးမှာလည်းကျွန်တော်တို့ပြောင်းဖို့လိုတယ်။ဥပမာကျွန်တော်တို့ data ဆိုရင်လည်းဒါကျွန်တော်တို့ရဲ့ကန်ယူတန်းတွေဒါအများကြီးတစ်ဖြည်းဖြည်းနဲ့ sea level rise ပေါ့နော်ပင်လယ်ရေကမြင့်တက်လာတာ။မြင့်တက်လာတဲ့အခါကျကျွန်တော်တို့ရဲ့ဒီပင်လယ်ကမ်းရိုးမှာရှိတဲ့မြို့တွေမှာကျွန်တော် impact တွေအများကြီးဖြစ်လာတယ်။ဒါကျွန်တော်တို့ပြီးခဲ့တဲ့နှစ်တွေမှာကျွန်တော်တို့တွေ့ခဲ့ကြတာရှိတယ်။တချို့မြို့တွေမှာကျွန်တော်တို့ကရေအောက်ကတချို့ရဲ့မြို့ဟောင်းတွေကျွန်တော်ရေထဲမြုပ်သွားတာတွေကျွန်တော်တို့ကမ်းပါးတွေပြိုပြီးတော့ကျွန်တော်တို့မြေတွေဆုံးရှုံးသွားတာတွေဒါတွေအများကြီးဖြစ်လာတယ်။ဒါတွေကဘာလဲဆိုတော့ကျွန်တော်တို့ဟိုecosystem conservation natural ecosystem conservation ကိုကျွန်တော်တို့က view site ဖို့လိုအပ်တယ်ဆိုတဲ့ဟာကိုကျွန်တော်ထောက်ပြနေရပါတော့။ဘာလို့ဆိုတော့ကျွန်တော်တို့ကိုယ်တိုင်က impact ကဖြစ်လာပြီခံစားနေရပြီဟိုကျွန်တော်တို့ကဥမာထားပေါ်တော့ကဘာရဲ့တနေရာမှာဖြစ်နေတယ်လို့မဟုတ်ဘူးကျွန်တော်တို့နိုင်ငံမှာဟောကျွန်တော်တို့ရဲ့လူမှုအတိုင်းဝိုင်းထဲမှာခံစားလာပြီဒါကျွန်တော်ဆိုကျွန်တော်ရဲ့ကိုယ်ပိုင်တွေ့ကြုံရဆိုကျွန်တော်ဒီပြည်တွင်းမှာပေါ့နော်ကျွန်တော်တို့ဒီ UN project မှာကျွန်တော်ရှိတော့ဟာဆိုရင်ကျွန်တော်တို့ဒီ climate change and disaster နဲ့ပတ်သက်ပြီးကျွန်တော်အများကြီးလုပ်ခဲ့ဘူးတယ်အဲဒီတော့ဆိုလည်းအဲ့လိုပဲကျွန်တော်တို့ရဲ့ဒီတာကန်တွေမှာအများကြီးပဲ impact တွေဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကဒါနဲ့ပတ်သက်ပြီးတော့ဟိုအတိညာအားနေကြတယ်ပေါ့နော်ဆိုတဲ့အခါကျကျွန်တော်တို့ကမသိဘူးကျွန်တော်တို့ဥမာထားပါတော့fishing မှပြောမယ်ဆိုလဲကျွန်တော်တို့ကရှိသမျှသမုဒ္ဒရာတွေကငါးတွေကိုကျွန်တော်တို့ကဘယ်လိုခေါ်မလဲဒီဘက်စီနဲ့ကျုံပြီးတော့ခတ်တယ်လို့မျိုးကျွန်တော်ကခတ်ကြတယ်ဒါမျိုးတွေပေါ့နော်ကျွန်တော် fishing gear တွေမှာသုံးတင်တာမသုံးတင်တာဒါဥပမာကျွန်တော်ပြသွားတာပေါ့ဗျာဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဒီ development ကိုသွားသလိုကျွန်တော်တို့ development ကလည်းလိုတယ်ကျွန်တော်တို့ development လုပ်ဖို့လိုတယ်တစ်ဖက်မှာလည်းကျွန်တော်တို့ကသဘောပေါက်ရင်တရားစားတာကိုထိန်းသိမ်းမှုပေါ့နော်ဒါလေးလည်းလိုတယ်ဆိုတဲ့ဟာကျွန်တော်ထပ်ပြီးတော့ဖြစ်ဆွေးနွေးခြင်းတယ်ပေါ့နော်ကျွန်တော်အနေနဲ့ဒါနောက်ထပ်တစ်ခုပေါ့နော်နောက်ထပ်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ဒါအခုကျွန်တော်တို့ကဒါကဘာပေါ်မှာကျွန်တော်တို့ကဒါနိုင်ငံပေါင်း190ကျော်ရှိရပါဗျာကျွန်တော်မြန်မာပြည်မှာဆိုလူသန်း50ကျော်ရှိတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘာသာတရားရှုထောင့်အရာကျွန်တော်တို့ကအရေးကြီးရဆိုတာကိုကျွန်တော်တို့ထောက်ပြခဲ့တယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ interfaith ရှုထောင့်ကနေတော့ကျွန်တော်တို့ဘာသာပေါင်းစုံအနေနဲ့ကျွန်တော်တို့ဘယ်လိုပူးပေါင်းဆောင်ရွက်ပြီးတော့သဘာဝပေါင်းချင်းထိန်းသိမ်းကိုလုပ်လို့ရမလဲဘာလို့ဆိုတော့ကျွန်တော်တို့မှာက common enemy ပဲရာသီဥတုဆိုတာကကျွန်တော်တို့အားလုံးကိုတိုက်ခတ်နေတာဥပမာမုံတိုင်းတက်လာတဲ့ခါကျရင်တို့ကဘာလိုမျိုးမလို့ဘာသာမလို့ဆိုတဲ့ဟာမျိုးကျွန်တော်ကမရှိဘူးအကောလုံးမှာခတ်သွားတာပဲဥပမာကျွန်တော်ပြီးခဲ့တဲ့ဥပမာဆိုရင်ဒါဒီနှစ်ထဲမှာကျွန်တော်ရခိုင်မှာကြုံခဲ့တဲ့မုံတိုင်းပေါ့ဥပမာဆိုတော့ကျွန်တော်တို့အားလုံးကြုံရတာပဲဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဒီမတူကွဲပြားမှုတွေရှိတဲ့ဒီလူမျိုးစုတွေဘာသာယုံကြည်မှုရကွဲပြားမှုတွေဒီကြားထဲမှာရောကျွန်တော်တို့ဘယ်လိုပူးပေါင်းဆောင်လို့ရမလဲဆရာကောင်းတစ်ချက်လောက်ဆွေးနွေးပြပါဦးဒီဘာသာပေါင်းစုံပူးပေါင်းဆောင်ရွက်လို့ရမယ်အဓိကကျွန်တော်တို့ဒီ
ကြီးမှန်းချက်အနေနဲ့ဆိုရင်ကျွန်တော်တို့ကဘာသာပေါင်းစုံကတတိအနေနဲ့တတိထားပြီးတော့ကျွန်တော်တို့ကနေထိုင်စားတော့ဝယ်ယူစားတော့ရမယ့်ပုံစံမျိုးဖြစ်သွားတာပေါ့ဘယ်ဘာသာမှမဟုတ်ဘူးကျွန်တော်တို့ဝယ်တစ်ခုခုကိုကျွန်တော်တို့ဈေးထဲမှာတောက်ဝယ်လိုက်ပြီးဆိုထားသဖြင့်ကျွန်တော်တို့ဆိုမြန်မာလူမျိုးဆိုရင်မွေးငါစားရဲပေါ့ဘယ်ဘာသာပေါင်းစုံလူမျိုးပေါင်းစုံမွေးငါတောက်ဝယ်ပြီးဆိုရင်ကျွန်တော်တို့ကခုနောက်ပိုင်းဆရာရှိုင်းပြောတဲ့ဆရာရှိုင်းပြောသွားသလိုပဲကျွန်တော်တို့ကျွတ်တွေတုံးကြတယ်တုံးကြတော့ကျွန်တော်ကျွတ်အိမ်မှာကျွတ်နဲ့အပူနဲ့ထိတွေ့လိုက်ရင်ဖြစ်လာတဲ့လက်ပစ္စည်းတွေလည်းကျွန်တော်တို့ခံစားရမယ်ပြီးတော့ဒီသဘာဝပတ်ဝန်းကျင်ကိုလည်းကျွန်တော်တို့ထိခိုက်သွားမယ်ဒါကဒီဘာသာကြီးကိုပဲထိခိုက်တာမဟုတ်တဲ့အတွက်ကျွန်တော်တို့ကဘာသာပေါင်းစုံပူးပေါင်းဆောင်ရွက်တဲ့နေရာမှာကျွန်တော်တို့ကတတိထားပြီးတော့တတိအနေနဲ့ပေါ့နော်တတိထားပြီးတော့ကိုယ်အနေနဲ့ဘာကိစ္စပဲလို့ကျွန်တော်တို့အနေနဲ့တတိတစ်ခုခုလုပ်မယ်ဆိုရင်ကိုယ့်အတွက်ထိခိုက်မှုပတ်ဝန်းကျင်အတွက်ထိခိုက်မှုဆိုတဲ့တတိတရားအဓိကလိုရလို့ယူဆရပေါ့အထူးသဖြင့်ကျွန်တော်တို့ဒီကားတွေအခုနောက်ပိုင်းကားတွေအရင်ဈေးသက်သာလာတယ်ကျွန်တော်တို့ငယ်တုန်းကတက်ဆိုင်ဈေးအရင်သက်သာလာတော့လူနှစ်တန်းစားတွေကကားတွေဝယ်ပြီးစီးနိုင်လာတယ်စီးနိုင်လာတော့တချို့ဆိုရင်တိမ်မှာအဖေကားတစ်စီးကားတစ်စီးအမျိုးစီးကြတယ်တဖြည်းဖြည်းနဲ့အဲ့ဒီရဲ့ဒီသူတို့ကတော့သူတို့ဒီပတ်စံတက်နိုင်လို့ဝယ်စီးလိုက်တာပဲဒါပေမဲ့ကျွန်တော်တို့ကတပတ်ပုံဝင်ချိန်မှာထိခိုက်မှုတွေအများကြီးဖြစ်လာတယ်ခုနကပြောသလိုမျိုးရုပ်ချင်းလောင်စာတွေပို့ပြီးသုံးရတယ်ကျွန်တော်တို့ဓာတ်ဆီဒီဇယ်တွေပို့ပြီးသုံးရတယ်ပြီးတော့အဲ့ဒီကားတွေကထွက်ရှိလာတဲ့ဒီဓာတ်ငွေတွေကြောင့်ကဘာကြီးပို့ပြီးပူနွေးလာတယ်တဘာဝပတ်ဝန်းကျင်တွေပို့ပြီးထိခိုက်ပျက်စီးလာတယ်စသဖြင့်ဒီဟာတွေကကြတော့ကျွန်တော်တို့သတိမထားမိလို့ကျွန်တော်တို့ကမြင်မိတာပေါ့တတိမြင်ရင်တော့တတိထားမြင်ရင်တော့ကျွန်တော်တို့မြင်လာမှာပဲဒီအကျိုးဆက်တွေကိုအဲ့ဒါကြောင့်မလို့ကျွန်တော်တို့ကခုနောက်ပိုင်းဆိုရင်ကျွန်တော်တို့ကဒီတအိမ်မှာကား3-4စီးထားမယ်ဆိုတော့ကျွန်တော်တို့ကျွန်တော် public transport bus ကားတွေကိုပို့ပြီးအလေးထားတင်တယ်ပြန်ပြီးစပိန်စီးရဲ့အလေးထားလေးပြန်ပြီးလေ့ကျင့်တင်တယ်အခုနောက်ပိုင်းဆိုရင်ကျွန်တော်တို့နေတွေမှာလည်းစပိန်စီးရဲ့အလေးထားတဖြည်းဖြည်းနဲ့နဲလာပြီရှိရဲ့နယ်လည်းရှိကောင်းရှိမယ်ဒါပေမဲ့တော်တော်လေးကိုနဲလာပါပြီကျွန်တော်တို့ငယ်တုန်းကဆိုရင်တော့စပိန်တော်တော်စီးကြရပေါ့စပိန်စီးရဆိုတာကျွန်တော်တပတ်ဆိုရင်ထိခိုက်ဘူးဗျာဒီဆိုင်ကယ်တွေပါတယ်တက်ဆိုင်ဒီမျိုးပြန်ပြီးတော့ကောင်းမွန်တဲ့အလေးထားလေးကိုကျွန်တော်ပြန်ပြီးတော့ပြုစုပြောထောင်တင်တယ်လို့ကျွန်တော်တို့မြန်မာခင်ဗျဟုတ်ကဲ့တတိနဲ့ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဟုတ်ဆရာအောင်ကောင်းထက်ကရောဒါနဲ့ပတ်သက်ပြီးတော့ဒီကျွန်တော်တို့ဒီ interface ပုံစံမျိုးပေါ့နော်ဘာလို့ဆိုကျွန်တော် impact ကအထူးထူးခံရတာဆိုတော့လေဒါနဲ့ပတ်သက်ပြီးတော့ဆရာနည်းလေးဆွေးနွေးပေးပါဦးဟုတ်ဒီကတော့ဒီဘုရားဘာသာမှာခေါ်ထားတာတော့ဒီက loving kindness ပေါ့နော်။ရာကိုမေတ္တာတရားနဲ့ထားမယ်အဲ့တော့ဒီမတူကွဲပြားတာတွေကတော့ဒီလိုမရှိပါဘူးခင်ဗျမရှိဘူးဆိုတာတော်အလုံးမေတ္တာထားမယ်ဆိုတော့ဒီတခြားဘာသာတွေနဲ့ပူပေါင်းဆောင်ဖို့တော့အဲ့ခက်ခဲတဲ့အနေထားတော့မဟုတ်ပါဘူး။တရားဟောတာလေအဓိကတော့ကျွန်တော်တို့ဒီကတော့ mindfulness ပေါ့နော်ခုနကဆရာကောင်းပြောသွားတဲ့အရာကိုတတိနဲ့လုပ်ကြမယ်ပြီးတော့ကျွန်တော်တို့ဒီပတ်ဝန်းကျင်ထိမ့်သိမ့်မယ်ဆိုတော့ကျွန်တော်တက်လွတ်စားတာတို့ဒီplant based diet တို့ဆိုရင်ကျွန်တော်ဒီတော့ပေါ်ဝင်ကျွန်တော်တခြားဟိုတနည်းအားဖြင့်ပေါ့နော်ထိမ့်သိမ့်ရရတယ်နောက်တစ်ခု minimalism ပေါ့လိုတာထပ်ပို့ပြီးတော့မသုံးတာတွေဒီ luxury ပစ္စည်းတွေကိုအသုံးဆောင်တွေ short ချခြင်းအဖြစ်ဒီပတ်ဝန်းကျင်ကိုထိမ့်သိမ့်ရရောက်ပါတယ်ဒါကတော့ဟိုဘုရားတရားတော်နဲ့ချိုးချချွေတာပြီးတော့ထိမ့်သိမ့်တာပေါ့နော်ပြီးတော့ဒီပေါ်အဓိကတော့သူများတကာကိုမထိခိုက်စေဘူးထိခိုက်စေဘူးဆိုတော့ဒါကတော့ပြန်ပါတယ်ပြန်အဲ့တော့ဘုန်းကြီးကိုထိမ့်သိမ့်တာပဲဟုတ်ကဲ့ပါဟုတ်ကျွန်တော်တို့ဒါအခုခေတ်မှာပေါ့နော်ကျွန်တော်အနောက်တိုင်းနိုင်ငံတွေမှာ minimalism ဆိုတော့တော်တော်လေးခေတ်စားလာတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့စီမှာဒီ concept ကရှိပြီးသားဒါဖျားဟောခဲ့တဲ့စီမှာတွေကပါပြီးသားအဲဆရာအခုအကောင့်ထက်ဆရာအကောင့်ထက်ထောက်ပြသလိုပေါ့နော်အဲကျွန်တော်တို့စီမှာရှိပြီးသားအခုမှအနောက်တိုင်းမှာစပြီးသူတို့ကခေတ်စားလာတယ်ဥပမာဆရာကောင်းကိုစင်ပြောသွားတဲ့ဒီစပိန်ဆိုတဲ့ကိစ္စမျိုးဆိုလဲကျွန်တော်မြန်မာပြည်မှာကအခုကဘာဖြစ်လာလဲဆိုတော့တချို့တွေကအဲ့လို cycle စီးနိုင်မှာကားစီးနိုင်မှာခေတ်မိတယ်ဆိုတဲ့ဟာမျိုးကျွန်တော်တို့တွေ့တယ်ဒါပေမဲ့ကျွန်တော်တို့ဒီဘက်အနောက်ကဘာမှာဘာဖြစ်နေလဲဆိုတော့သူတို့ကစပိန်စီးတာတို့လမ်းလျှောက်တာတို့ကခစ်မိတာဖြစ်လာတယ်။ဥပမာနောက်ဆုံးကျွန်တော်ဒီဘက်မှာဆိုရင်ဒါကျွန်တော်တို့skate လေးတွေကစတော့မှကျွန်တော်တို့ပုံမှန် government ကနေပြီးတော့အစိုးရကနေပြီးတော့ဒါ municipal ကနေပြီးစီစဉ်ပေးတာလေး municipal ကစီစဉ်ပေးတာအလျှက်ဆက်စပိန်တွေဒါမျိုးလေးတွေတော်တော်မျိုးဆွဲလာကျွန်တော်တို့က concept ကနေလွဲသွားတယ်ပေါ့နော်ကျွန်တော်တို့စိတ်ထဲမှာကြောက်ကျွန်တော်တို့ကရွာမှာငါတို့က cycle စီးနိုင်မှာငါတို့ကတထေးငါတို့ကအဆင်ရှိအဲ့လိုမဟုတ်ဘဲနဲ့တကယ်တော့ကျွန်တော်တို့ကဒီဘက်နိုင်ငံတွေမှာလျှက်ဆက်စပိန်တွေစီးလာတယ်ပုံမှန်ကျွန်တော်တို့တာမန်စပိန်တွေစီးလာဒါတွေကကျွန်တော်တို့ကပြန်ပြောင်းပြီးတော့တို့ကပြန်ဆုပ်နေတာပေါ့နော်နောက်တစ်ခါကျတော့ကျွန်တော်တို့စီမှာဘာတွေဖြစ်လဲဆိုတော့လမ်းတွေကိုကျွန်တော်တို့ကလမ်းတွေကိုချဲ့ပလိုက်တာချဲ့လိုက်တော့ကျွန်တော်တို့ကဘာဖြစ်သွားလဲ platform တွေပျောက်ကုန်တယ် platform တွေပျောက်ကုန်တော့ကျွန်တော်တို့ကလူတွေကလမ်းလျှောက်စရာ platform မရှိတော့ဘူးဒီဘက်နိုင်ငံတွေမှာကျတော့ပြောင်းမြန်ဒီမှာကတို့ကလမ်းတွေကိုချုံပစ်တာချုံပစ်ပြီးတော့လူလျှောက်ဖို့အတွက် platform တွေလုပ်တယ်နောက်တစ်ခါကျစပိန်စီးဖို့အတွက် bike lane တွေလုပ်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကဒါတွေနဲ့ပတ်သက်ပြီးကျွန်တော်တို့ကရှိပြီးသားတွေကိုကျွန်တော်တို့ကပြန်လဲ account ပေါ်ယူမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒါနဲ့ပတ်သက်ပြီးတော့လုပ်တဲ့နေရာမှာခုနပြောလိုမျိုးရှိသမျှလူအားလုံးကျွန်တော်တို့မြန်မာပြည်အတိုင်းအတာနဲ့ဟောတာတစ်ကမ္ဘာလုံးအတိုင်းအတာနဲ့ဆိုလဲကျွန်တော်တို့က
အိမ်တအိမ်လိုပဲကျွန်တော်တို့ကတအိမ်မှာသဘာဝပတ်ဝန်းကျင်ဖြစ်ရင်ကျွန်တော်နောက်အိမ်ကလည်းခံရတာဥပမာကျွန်တော်တို့ neighboring မှာ ထိုင်းမှာဖြစ်တယ်ပဲထားပါတော့အိန္ဒိယမှာဖြစ်တယ်ပဲထားပါတော့တရုတ်မှာဖြစ်တယ်ပဲထားပါတော့ကျွန်တော်တို့တွေအားလုံးဆက်နေတာကျွန်တော်တို့ရဲ့ border ကြီးကိုကျွန်တော်တို့ကဒါငါတို့ရဲ့နယ်စပ်ဆိုပြီးသတ်မှတ်ထားပြီးမဲ့သဘာဝပတ်ဝန်းကျင်မှာ border မရှိဘူးတခုခုခံရင်ကျွန်တော်တို့ကသူတို့လည်းခံရတယ်ကျွန်တော်တို့လည်းခံရတယ်ဥပမာတရုတ်ပြည်မှာရေလွှမ်းမှုဖြစ်ရင်ကျွန်တော်တို့စီရောက်လာတာပဲအဲ့ဒီရေတွေကအိန္ဒိယမှာဖြစ်ရင်လည်းကျွန်တော်တို့စီရောက်လာမှာတခါထိုင်းမှာဖြစ်တယ်ဆိုလည်းကျွန်တော်တို့ကခံရတာပဲအဲ့တော့ကျွန်တော်တို့ကအပြန်လမ်းပေါ့နော်ဒါပူပေါင်းဆော်ရွက်မှုတွေလုပ်နိုင်နေဆိုရင်တော့ပို့ပြီးတော့ကောင်းတယ်ပေါ့ဗျာအဲ့ဒါလေးပေါ့အဲ့တော့ကျွန်တော်တို့ဒါနဲ့ပတ်သက်ပြီးတော့ဒီနေ့နောက်ဆုံးအနေနဲ့ပေါ့နော်ဆရာကောင်းအနေနဲ့ဗာများထိဆက်ပြီးတော့ဆွေးနွေးစရာရှိပြီလားဟုတ်ဆရာကောင်းဒီနေ့ဟိုညီကုန်းလို့ချုပ်ပေးပါဦးဟုတ်ကဲ့အဓိကကျွန်တော်တို့ခုနကတရားချင်းဆိုင်နောက်ဆုံးပြောသွားတယ်ပဲဘာသာပေါင်းစုံကျွန်တော်တို့စုစည်းပြီးလှုပ်ဆောင်ခြင်းဆိုတာလည်းမေတ္တာတရားပေါ်မှာပဲအခြေခံရပါတယ်ဘာသာတိုင်းမှာဘာသာတရားတိုင်းမှာမေတ္တာတရားဆိုရှိရပေါ့နော်ကျွန်တော်တို့ကမေတ္တာတရားပေါ်အခြေခံပြီးကျွန်တော်တို့ရဲ့လုပ်ရတစ်ခုတစ်ခုကြောင့်ဥပမာဖြင့်ကျွန်တော်တို့ဒီရေလျှော့သုံးလိုက်လို့ကျွန်တော်တို့တခြားလူတစ်ယောက်ကပို့ပြီးရေကိုကောင်းမွန်စွာသုံးဆွဲသွားမယ်တွန်းနိုင်လိမ့်မယ်ဆိုရင်မေတ္တာတရားကိုအခြေခံပြီးတော့ကျွန်တော်တို့ကနေထိုင်မယ်ကျင့်ကြံမယ်ပွားများပြီးတော့နေထိုင်မယ်ဆိုရင်ကျွန်တော်တို့ကဘာသာတရားတိုင်းအတွက်ကိုဘာသာတရားတိုင်းမှာရှိတဲ့လူတွေတိုင်းအတွက်ကိုပို့ပြီးတော့အဆင်ပြေမယ်ကောင်းမွန်မယ်လို့ကျွန်တော်ပါတယ်ပြီးတော့ကျွန်တော်တို့ဗုဒ္ဓဘာသာကလည်းလူသားတိုင်းရဲ့ကောင်းကျိုးကိုပဲရှေ့ရှုပဲဘာသာရပ်တစ်ခုလို့ကျွန်တော်မြင်တယ်အဲဒါကြောင့်မို့ကျွန်တော်တို့ဗုဒ္ဓရဲ့အဆုံးအမကိုလက်ခံပြီးတော့ကျွန်တော်တို့လက်ရှိနဲ့အနာဂတ်ရဲ့မျိုးဆက်တွေအတွက်ပေါ့နော်တဘာဝနဲ့တားတာဖြစ်နေထိုင်ပြီးတော့ကျွန်တော်တို့ရဲ့တဘာပုံကျုံထိန်းသိမ်းဆောက်ရှောက်မယ်လို့ကျွန်တော်ဒီကိုထုတ်ချင်ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆရာအောင်ကောင်းထက်ကရောဒီနေ့ဆွေးနွေးပွဲနဲ့ပတ်သက်ပြီးတော့ညီကုန်းချုပ်လေးပြောပြပါဦးအဓိကဒီပတ်ဝန်းကျင်မှာရှိတဲ့ပြဿနာတော်တော်များများဒီလူသားတွေရဲ့ဒီတောမတတ်နိုင်တဲ့လောဘတွေပြီးတော့မသိခြင်းပေါ့နော်ဒီ ignorance ဆိုတော့ဒီမသိခြင်းကြောင့်ဖြစ်လာတဲ့ဒီကျိုးဆက်တွေကြောင့်ဖြစ်ပါတယ်ဒီတော့ဒီဘုရားဘာသာဘုရားဟောတဲ့ပြောကြည့်ရဒီလိုမသိမှုတွေကိုကျွန်တော်ဒီသီလသမာဓိပညာဆိုတဲ့ချက်သုံးချက်နဲ့ပဲပြန်ပြီးတော့ control လုပ်ပြီးတော့ထိန်းချုပ်ရမှာဖြစ်ပါတယ်ဒီလိုထိန်းချုပ်တဲ့နေရာမှာကျွန်တော်တို့ဒီလူကြီးဘဝမှာပြန်ပြင်လာတဲ့ဒီဟိုးငယ်လေးတွေကနေပြီးဒီ educate ပေးဖို့ကအရန်ကိုအရေးကြီးပါတယ်ကျွန်တော်ဒီနယ်တွေမှာဆိုရင်ဖုန်းတော်ကြီးပညာသင်ကျောင်းတွေမူလာတဲ့ကျောင်းတွေအစားသင်ရိုးညွှန်နိုင်ရေးထည့်မယ်ပြီးရင်ဒီသင်ပေးတဲ့ဆရာဆရာမတွေကိုယ်တိုင်လည်း educate ပေးဖို့ရတယ်ဒါအရေးကြီးတို့နည်းနဲ့ဆောင်းတောင်းနေအားလုံးကပတ်ဝန်းကျင်နဲ့ဆိုင် awareness ရလာပြီးတော့တက်ဖို့ကောင်းတဲ့ပတ်ဝန်းကျင်ဖြစ်လာပြီး sustainable ဖြစ်လာတယ်လို့ကျွန်တော်ဟုတ်ကဲ့ပါဟုတ်ကဲ့အဲ့တော့ကျွန်တော်အနေနဲ့ပေါ့နော်ဒါဆရာတို့နှစ်ယောက်ဆွေးနွေးခဲ့တာကိုကျွန်တော်အချမ်းပြင်းညီကုန်းချုပ်အောင်မယ်ဆိုရင်ဘယ်လိုလဲဆိုတော့ကျွန်တော်တို့ sustainable lifestyle ဖြစ်ဖို့ minimalism ဖြစ်ဖို့ပေါ့နော်ဒါကျွန်တော်တို့ရဲ့ကျွန်တော်အပေါ်မသုံးဘူးကျွန်တော်တို့အတွက်လိုတဲ့ဟာကိုပဲကျွန်တော်တို့နေထိုင်မှုသုံးမယ်ဒါကကျွန်တော်တို့စီမှာကအနောက်တိုင်းမှာတော့အခုမှပေါ်လာတဲ့concept တစ်ခုဖြစ်ကောင်းဖြစ်မှာပေါ့ဗျာဒါပေမဲ့ကျွန်တော်တို့စီမှာကတော့ဒါဗုဒ္ဓဘုရားရှင်ရဲ့အဆုံးအမတွေမှာတော့ပါပြီးသားကျွန်တော်တို့စီမှာမိဘဘုရားတွေအစဉ်ဆက်လက်ဆင့်ကမ်းလာတဲ့အဆုံးအမတွေမှာပါပြီးသားပေါ့နော်ဒီတော့ကျွန်တော်တို့က environmental conservation နဲ့တွားမယ်သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအတွက်လုပ်ရမယ့်နေရာမှာကျွန်တော်တို့ကို religious ရှုထောင့်အရာပေါ့နော်ဒါဗုဒ္ဓအဆုံးအမအရာကိုကျွန်တော်တို့စီမှာလုံးဝ 100% ကျွန်တော်တို့လမ်းညွှန်ထားပြီးသားကျွန်တော်တို့ကိုညွှန်ကြားထားပြီးသားဒါကျွန်တော်လုပ်ဖို့လိုအပ်တယ်ဆိုတာကိုအဆုံးအမတွေမှာရှိပြီးသားပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လှုပ်ဆောင်မှုအတွက်ကိုကျွန်တော်တို့အရေးကြီးတယ်ဆိုတာကိုဒါဒီနေ့ပွဲရကျွန်တော်တို့သုံးသပ်လို့ရတယ်ပေါ့နော်ဟုတ်အဲ့တော့ကျွန်တော်guest တွေကလည်းကျွန်တော်တချို့ guest လေးတွေအခုကတော့အဆုံးပိုင်းလေးမှာ line ကျလို့ထင်တယ်ထွက်သွားတာလေးရှိရပေါ့နော်အဲ့တော့ channel guest အနေနဲ့ရောဒီနေ့ကျွန်တော်တို့ဆွေးနွေးရတဲ့ပတ်သက်ပြီးတော့မေးမြန်းစရာမေးခွန်းများရှိမလားခင်ဗျကျွန်တော်တို့အဆုံးမတက်ခင်လေဟုတ်ကျွန်တော်တို့ guest ကိုအလှည့်ပေးကြပါတယ်ကျေးဇူးပါတကယ်လို့တက်လာတဲ့ဆရာမတို့ရဲ့အတွေ့အကြုံကိုကျွန်တော်တို့မျှဝေဆွေးနွေးခြင်းနဲ့ဆိုလည်းရပါတယ်ဟုတ်ကဲ့ပါကျေးဇူးပါโอเคဆရာမင်းမော်တို့ပြောမလားမသိဘူးခင်ဗျဆရာဟုတ်ကဲ့ပါဟုတ်အဲဆိုရင်မေးခွန်းမေးစရာမရှိတော့ဆိုရင်ကျွန်တော်စရစ်ကာ manager ကိုပြန်ပြီးတော့ပေးခြင်းပါတယ်ပေါ့နော် manager လိုတာလေးဆက်ပြီးတော့လုပ်လို့ရအောင်ဟုတ်ကျေးဇူးတင်ပါတယ်ဒီနေ့ပွဲအတွက်ဟယ်လိုဟယ်လိုโอเคmanager မကြောက်ခင်ဗျ
ဟုတ်ကဲ့ဟိုကြည့်ရတဲ့ manage ဘက်ကလိုင်းကြသွားတယ်ထင်ပါတယ်အဲဆိုကျွန်တော်ပဲအဆုံးသတ်လိုက်ပါမယ်ဒီနေ့ပွဲမှာပေါ့နော်ဒါကျွန်တော်တို့ဆွေးနွေးပေးကြတဲ့ဆရာအောင်ကောင်းထက်ကိုဆရာကောင်းကိုစင်ကိုနှစ်ယောက်လုံးကျေးဇူးတင်ပါတယ်ခုနတက်ရောက်လာခဲ့ကြတဲ့လူအားလုံးကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီနေ့ဆွေးနွေးပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြန်လည်နားထောင်ခြင်းနဲ့ဒါဟိုကိုယ့်ရဲ့ make ကိုပြန်လည်မျှဝေခြင်းနဲ့ဆိုရင်ကျွန်တော်တို့ကနေပြီးတော့ဒီကျွန်တော်တို့ရဲ့ဒီဟိုပါပေါ့နော် service center ကနေပြီးတော့ကျွန်တော်တို့ရဲ့ YouTube channel ရှိတယ် YouTube channel မှာလည်းကျွန်တော်တို့ပြန်လည်ပြီးတော့မျှဝေပေးမှာဖြစ်ပါတယ်နောက်ပြီးကျွန်တော်တို့ website မှာလည်းကျွန်တော်တို့ podcast အနေနဲ့တင်ပေးမှာဖြစ်ပါတယ်နောက်ပြီးတော့လူကြီးမင်းတို့ဟို Spotify သုံးနေဆိုရင်လည်း Spotify မှာကျွန်တော်တို့ဒီစပယ်ဟိုရှိတယ်ပေါ့နော်စပယ် podcast channel ရှိပါတယ် Spotify မှာစပယ် podcast ဆိုပြီးတော့ရှာလိုက်ပြီးတော့လည်းနားထောင်လို့ရပါတယ်နောက်ပြီးတော့ Apple podcast မှာလည်းကျွန်တော်တို့ဒါကိုပြန်တင်ပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါဆိုတော့ဒီနေ့ပွဲနဲ့ပတ်သက်ပြီးတော့ဟုတ်ကဲ့ဟုတ်ကဲ့ကြားရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဒါဆိုလို့ရှိရင်ဟိုဆရာပြောပြီးဆိုပြုတ်ယူလာမသိဟုတ်ရတယ်မန်နေဂျာအဆုံးသတ်လိုက်ပါရတယ်ဟုတ်ဟုတ်အဲ့ဆိုလို့ရှိရင်ပေါ့နော်ဒီနေ့ပွဲမှာဟိုတိုင်းguest speaker တွေအနေနဲ့ moderator အနေနဲ့ပါဟိုပါဝင်ပေးခဲ့ကြတဲ့အတွက်ဟိုကျေးဇူးအများကြီးတင်ပါတယ်လို့ဟိုကျေးဇူးအတင်ဆုံးကတော့ဒီနေ့တက်ရောက်ပြကြတဲ့တက်ရောက်သူတွေပေါ့နော်ဟုတ်ကျေးဇူးအများကြီးတင်ပါတယ်ဒီနောက်အပတ်ကြလို့ရှိရင်ပေါ့နော်ဒီ Sable Webinar Series 3ဖြစ်တဲ့ဒီဥရောပသမဂ္ဂကနေပြီးတော့ပေးအပ်တယ်ပေါ့နော်ဒီErasmus Mundus Scholarship ပြည်ညတင်စုအကြောင်းကိုဟိုဒီ sustainable ဘက်ကနေပြီးဘယ်လိုမျိုး scholarship တွေပေးနေလဲဆိုတာမျိုးမျှဝေပြီးတော့မှဖြစ်ပါတယ်ပေါ့နော်ဟိုအဲ့ဒီပွဲလေးကိုလည်းဟိုဆောင်ရွက်ပေးကြဖို့အတွက်မြတ်ရခံချင်ပါတယ်ဟုတ်အဲ့ဒီပွဲလေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလည်း page မှာတင်ပေးမှဖြစ်တဲ့အတွက်ဟို page တွေနောက်ပြီးတော့ဒီ website တွေကိုလည်းဟိုဆောင်ရွက်ပေးဖို့အတွက်ပြောကြားချင်ပါတယ်လို့ဟုတ်ကဲ့ဒီနေ့ပွဲလေးကိုအချိန်ပေးပြီးတော့တက်ရောက်ပေးတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးပါဟုတ်ကျေးဇူးတင်ပါတယ်ဟုတ်မြန်မာပြည်ကလူတွေအတွက် good night ပါလို့တခြားနိုင်ငံကတက်ရောက်သူတွေအတွက်လည်းgood afternoon good morning ပါလို့ဟုတ်ကဲ့ပါ